အလုံးမင်္ဂလာပါလို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဝေငှတဲ့အခွင့်ကိုဘုရားသခင်ပြင်ဆင်တော်ကြောင့်ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဆိုတော့နှုတ်ကပတ်တော်ကိုဝေငှဖို့ရန်အခွင့်ပေးတဲ့ကျွန်တော်တို့ဝိညာဉ်ဖခင်နဲ့ဒီနေ့ဖခင်များနဲ့เนาะအသင်းတော်ကိုလည်းကျေးဇူးတင်တယ်ဆိုတာကိုရှိဥစွာပမာဏအနေနဲ့ပြောပြစီလို့ကျွန်တော်တို့ဘုရားသခင်ရဲ့နှုတ်ကပတ်တော်အတွက်ကျွန်တော်တို့ဆုတောင်းဆက်ကအနံကြရအောင်အဖဘုရားသခင်ကိုရောယေရှုတင်နေဒီနေ့ကိုရောဘုရားရဲ့နှုတ်ကပတ်တော်အတွက်ယေရှုတင်နေတန်ရှင်သောဝိညာဉ်တော်အတွက်ယေရှုတင်ပါတယ်ဒီနေ့ကိုရောဘုရားရဲ့နှုတ်ကပတ်တော်ကိုအဖဘုရားရှင်ကိုရောတကူနဲ့အခွင့်အာဏာနဲ့ပြောရတဲ့အခွင့်ကိုဖပါရရှင်ကိုရောဘုရားပေးပါမေတ္တာနဲ့ပြောရတဲ့အခွင့်ကိုဘုရားရှင်ကိုရောဘုရားပေးပါဘုရားသခင်ပြောရမယ့်စကလုံးများနဲ့ပြောတင်ပြောထိုက်သောပါဗျာရှင်နှုတ်ကပတ်တော်ကိုဘုရားရှင်ကိုရောဘုရားချပေတော်မူပါပြောသောအရာသည်သာမန်ခေါင်းထဲမှာပဲမဟုတ်ပဲနဲ့သာမန်ရဲ့ဝိညာဉ်ထဲမှာအလင်းဖြစ်စေပြီးအတ္တဓာတ်ထဲမှာပြောင်းလဲစေပါကိုရောဘုရားကိုယ်တိုင်မာစားပါကိုရောဘုရားကိုယ်တိုင်ဘုရားရှင်ကောင်းချီးပေးပါကိုရောဘုရားပေးသောပါဗျာသခင်ရှုကျေးဇူးတရားဘေးသိမ့်နဲ့အစီခံတဲ့အခါမှာအမေအရာအတိုင်းစီတို့ဒီကောင်းကြီးမင်္ဂလာနဲ့အသက်ကိုရမည်ဖြစ်သောကြောင့်ယေရှုတင်နေယေရှုခရစ်တော်နာမ၌ခြေစော်ချီးမွမ်း၍အဖထာရဘုရားတမအလွန်ယိုသေးစွာဖြင့်တိုင်းမျိုးဆွတ်တောင်းဆက်ကပ်အနံပါ၏အာမင်ဆိုတော့ကျွန်တော်တို့เนาะအခြေပြုကျမ်းပိုက်လေးကိုကျွန်တော်တို့အနည်းငယ်ကြည့်ကြရအောင်လို့နောက်နှစ်ကောအခန်းကြီး၄အခန်းငယ်73ကိုကျွန်တော်ကြည့်ကြရအောင်နှစ်ကောအခန်းကြီး၄အခန်းငယ်73နှစ်ကောအခန်းကြီး၄အခန်းငယ်73မှာဗာပြောလဲဆိုရင်ထို့သို့သောယုံကြည်ခြင်းစိတ်ရှိသည့်ဖြစ်၍ငါသည်ယုံကြည်သောကြောင့်မွတ်ဆူ၏ဟုကြံစာလာသည်နှင့်အညီငါတို့သည်ယုံကြည်ခြင်းစိတ်ရှိသောကြောင့်မွတ်ဆူဟောပြောကြ၏အာမင်ဖတ်တော်သောကျမ်းပိုက်ပေါ်မှာအရောက်တိုင်းယူဘုရားရှင်ကောင်းကြီးပေးပါစေလို့နော်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အတ္တတာထဲမှာယုံကြည်ခြင်းစိတ်ရှိဖို့ရန်အတွက်အမတမအရေးကြီးတယ်ယုံကြည်ခြင်းစိတ်နဲ့ပတ်သက်ပြီးတော့မှနေဒီမှာရှိတဲ့ညူကမောင်မားတွေကိုနော်အနေငယ်ဝင်းကတက်တည်ခံချင်ပါတော့ဒီနေ့ကျွန်တော်တို့အာလောကကြီးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နော်ခက်ခဲတဲ့အခြေအနေတွေကိုကျွန်တော်တို့ကမြင်ရမှာဖြစ်တယ်ခက်ခဲတဲ့အခြေအနေဘာကြောင့်ခက်ခဲသလဲလို့ပြောလို့ရှိရင်ကျွန်တော်တို့နောက်ဆုံးဘောတော့ကာလတည်းကိုကျွန်တော်တို့ဝင်လာတာဖြစ်တယ်နော်နောက်ဆုံးကာလတည်းကိုကျွန်တော်တို့ဝင်လာတယ်နော်ဝင်လာတဲ့အခါမှာကျွန်တော်ကြည့်တဲ့အတိုင်းပဲဗျာဒိတ်ကျမ်းထဲမှာစာတမဏတ်ကသူ့ရဲ့เนาะအချိန်ဒီတခဏတာကျန်နေဆိုတာကိုသိပြီးတော့မှသူကအစွမ်းရှိသည်ကြိုးစားအစွမ်းရှိသည်များနဲ့ကြိုးစားတာဖြစ်တယ်အစွမ်းရှိသည်များနဲ့အခက်ခဲပြဿနာတွေကိုเนาะသူ့ရဲ့မှောင်မိုက်တကူနဲ့သူကလှုပ်တာဖြစ်တယ်ဒါပေမဲ့ဘုရားသခင်ကလည်းပဲเนาะဘုရားသခင်ရဲ့အကြံစီတော်နဲ့အလိုတော်ကလည်းဘုရားသခင်ကလူအပေါင်းတို့ကိုကယ်တင်ခြင်းရရှိပြီးတော့မှတမန်တော်နော်တမန်တော်၌ကျင့်လေစီခြင်းကဘုရားသခင်ကအလိုရှိတယ်။ဘုရားသခင်ရဲ့အလိုတော်ကလည်းအလိုတော်ဒီကောင်းခင်ပုံ၌နော်ပြည့်စုံတကယ်သို့မြေကြီးပေါ်၌ပြည့်စုံစေဖို့ရန်တော့အလိုရှိတာဖြစ်တယ်။ဆိုတော့ဘုရားသခင်ကဒီကမ္ဘာမြေကြီးပေါ်မှာကောင်းသောအရာတွေကိုဖြစ်စေခြင်းနဲ့စာဒမဏတ်ကတော့မကောင်းသောအရာတွေကိုဖြစ်စေခြင်းနဲ့ဆိုတာကိုကျွန်တော်နားလည်ရတာ။ဒီလိုမျိုးကောင်းတဲ့အမှုနဲ့မကောင်းတဲ့အမှုကဆိုင်ပြိုင်တိုက်လန့်ခြင်းရှိတော့ကြောင့်ဒီနေ့ဒီကမ္ဘာမြေကြီးပေါ်မှာကျွန်တော်မကောင်းသောအရာတွေကိုကျွန်တော်တို့ကြုံတွေ့နေရတာဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကြုံတွေ့နေရတဲ့အရာတစ်ခတ်သိမ်းကိုအောင်မြင်ခြင်းကိုပေးခြင်းနဲ့ဘုရားသခင်ဖြစ်တယ်။တမန်ကျမ်းစာထဲမှာဘုရားသခင်ကဘာပြောလဲဆိုရင်သခင်ခရစ်တော်အားဖြင့်ကျွန်တော်တို့ကိုအစင်အောင်ခြင်းပေးမယ်လို့ပြောတာဖြစ်တယ်။နော်။ဆိုတော့တခါတရံဘယ်ဘုရားသခင်ကကျွန်တော်တို့အောင်ခြင်းအခွင့်ပေးမှာမဟုတ်ဘူးဘုရားသခင်ကကျွန်တော်တို့ကိုအစင်ကျွန်တော်တို့အောင်ခြင်းအခွင့်ကိုပေးမှာဖြစ်တယ်ကျွန်တော်တို့ကြုံတွေ့ရတဲ့အရာတွေတိုင်းမှာဘုရားသခင်ကကျွန်တော်တို့ကိုအောင်မြင်ခြင်းအခွင့်ကိုပေးမယ်ဘုရားသခင်ဖြစ်တယ်ဘာပဲကြုံတွေ့ရအခုကိုဗစ်ဖြစ်သလားเนาะကျွန်တော်တို့ကို
အောင်ခြင်းဘုရားသခင်သည်ပေးတယ်ပေးနေတော့မဲ့ထပ်ပြီးတော့မှပေးအောင်မှဖြစ်တယ်ပြီးတော့မှအခြားပြဿနာတွေเนาะကျွန်တော်တို့ကြုံတွေ့ရသလားเนาะကြုံတွေ့ရသောညာလည်းပဲဘုရားသခင်ကကျွန်တော်တို့ကိုအောင်ခြင်းပေးအောင်မှဖြစ်တယ်เนาะအဲ့လိုမျိုးအောင်ခြင်းပေးတဲ့အခါမှာလည်းပဲဘုရားသခင်ကတခါတရံတော့အောင်ခြင်းကျွန်တော်တို့ပေးမယ်เนาะအဲ့လိုမျိုးဘုရားခင်မပြောပါဘူးဘုရားခင်ကကျွန်တော်တို့ကြုံတွေ့နေရတဲ့အခြေအနေတိုင်းမှာဘုရားသခင်ကကျွန်တော်တို့ကိုအောင်ခြင်းအခွင့်ကိုပေးမယ်လို့ပြောတာဖြစ်ပြောတဲ့ဘုရားသခင်ဖြစ်တယ်အောင်ခြင်းအရှင်မြဲပေးမယ်ဘုရားသခင်ဖြစ်တယ်အမြဲတမ်းကျွန်တော်တို့ရဲ့တတမှာအောင်မြင်ခြင်းရမှာဖြစ်ကျမ်းမာရေးနဲ့ပတ်သက်တာလားကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ရဲ့အလုံးနဲ့ပတ်သက်သလားစီးပွားရေးနဲ့ပတ်သက်သလားမိသားစုရေးရနဲ့ကျွန်တော်တို့ပတ်သက်သလားဘာတွေကျွန်တော်တို့အခက်အခဲကြုံတွေ့ရလဲအဲ့ကြုံတွေ့ရတဲ့အရာတွေအားလုံးကိုဘုရားသခင်ကအရှင်အောင်ခြင်းပေးမှာဖြစ်တယ်နော်ဘာကြောင့်ဘုရားသခင်ကအောင်ခြင်းပေးတယ်လဲဆိုရင်ယေရှုခရစ်တော်ရဲ့ဘုန်းထင်စားစီပွေရန်အတွက်ဖြစ်တယ်။အဲ့လိုမျိုးကျွန်တော်တို့အသက်တာမှာအောင်ခြင်းရမယ်ဆိုလို့ရှိရင်ထိုကဲ့သို့သောအမွေအကျိုင်ကအရရက်တို့နှံ့ပြတ်သွားပွေရန်အတွက်ဘုရားသခင်ကအလိုရှိတော်ကြောင့်ဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုအစဉ်အောင်ခြင်းပေးမယ်ဘုရားသခင်ဖြစ်တယ်။အာမင်။အစဉ်အောင်ခြင်းကျွန်တော်တို့ဘာမှကျွန်တော်တို့စိတ်ဓာတ်ကြစေရမလို့ဒီနေ့အထိလည်းပဲကျွန်တော်တို့ဒီနေ့ဒီလောက်အထိကျွန်တော်ရက်တည်နေတာကကျွန်တော်ဘာဘုရားခင်ကျွန်တော်တို့အောင်ခြင်းပေးတော်ကြောင့်ဖြစ်တယ်ကျွန်တော်တို့ကကျွန်တော်တို့ယောက်မဟုတ်ဘုရားခင်ပေးတော်အောင်ခြင်းကိုကျွန်တော်တို့ကရအောင်မချက်ပြီးတော့မှကျွန်တော်ဘာတွေပဲနော်ကြုံတွေ့လာပြီကျွန်တော်နော်ခေါင်းထဲမှာကျွန်တော်တို့သိထားမှာကျွန်တော်တို့ဒီအောင်ခြင်းကိုအစဉ်ရမယ်ဆိုတာကိုကျွန်တော်တို့သိထားမှာဖြစ်တယ်အမြဲတမ်းဘုရားခင်ကျွန်တော်တို့အောင်ဘယ်လိုအခြေအနေပဲကြုံတွေ့နေရပါစေတိမ်မာကျမ်းစာဘာကြောင့်ပြောလဲဆိုတော့ကြားရကြမှာတမကျန်းစာထဲမှာပြောထားတယ်တည်သည့်အတိုင်အောင်ကျွန်တော်တစ္ဆာဆောက်လို့ဘလို့အချိန်တွေပဲကျွန်တော်တို့ကြုံတွေ့နေရပါစေเนาะဘလို့အချိန်တွေပဲကျွန်တော်တို့ကြုံတွေ့နေရပါစေတည်သည့်အတိုင်အောင်ကျွန်တော်တို့တစ္ဆာဆောက်ပါတယ်ဆိုလို့ရှင်တဲ့အဓိပ္ပာယ်ပါလဲတည်တယ်လဲသင်ကအောင်ခြင်းရတော်သူဖြစ်တယ်ဟာလေလုယာအာမင်ဒီလိုပြောလို့သင်တည်မယ်လို့ပြောတာမဟုတ်ဘူးเนาะဆိုတော့ဒါမဲ့တမကျန်းစာကဘာပြောလဲဆိုတော့တည်သည့်အတိုင်အောင်တစ္ဆာဆောက်ပါဘာလို့တည်တယ်တော်တော်မှကျွန်တော်တို့ဘုရားသခင်အတွက်ကျွန်တော်တို့เนาะအသက်ပေးတော်မှကျွန်တော်တို့ကအောင်ခြင်းကျွန်တော်တို့ရအောင်ပါဘာလို့လဲဆိုတော့နောင်တမလွန်ဘဝမှာကျွန်တော်တို့သွားတဲ့အခါမှာကျွန်တော်ကန့်နေမီရောသောငရဲမီအိုင်တဲ့ကိုကျွန်တော်တို့မကြတော့ကျွန်တော်တို့ဘာဖြစ်လဲကောင်းကင်နိုင်ငံကိုကျွန်တော်တို့သွားမှာပြအဲ့ဒါလေကျွန်တော်တို့အတွက်အောင်ခြင်းတစ်မျိုးပဲဒီလိုပြောလို့တင်ကိုတည်ခြင်းနဲ့ခြောက်တာမဟုတ်တင်တည်ရမယ်လို့ပြောတာမဟုတ်ပါဘူးဒါပေမဲ့ပြောချင်တာယုံကြည်သူရဲ့အသက်တာတိုင်းမှာအစင်အောင်ခြင်းရှိတယ်ဆိုတဲ့အကြောင်းပြောပြတာအခုထိလဲအောင်နေတာဖြစ်တယ်ဘာလို့ကြုံတွေ့ရအောင်မလဲအောင်မှဖြစ်တယ်အမြဲတမ်းအောင်ခြင်းအခွင့်ကိုဘုရားသခင်ကပေးมาဖြစ်တယ်เนาะဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးအောင်ဖို့ရန်အတွက်ကျွန်တော်ရဲ့အသက်တာထဲမှာဘာရှိဖို့လိုလဲဆိုရင်ယုံကြည်ခြင်းစိတ်ရှိဖို့ရန်အတွက်လိုတာဖြစ်တယ်တမန်ကျမ်းစာထဲမှာဘာဖြစ်လဲဆိုရင်ငါသည်ယုံကြည်သောကြောင့်မွတ်စုဟိဟုကျမ်းစာလာသည်နှင့်အညီငါတို့သည်ယုံကြည်ခြင်းစိတ်ရှိသည်ရှိတော့ကြောင့်မွတ်ဆူဟောပြောကြည်တဲ့เนาะယုံကြည်ခြင်းစိတ်ကျွန်တော်တို့မှာရှိဖို့ရန်အတွက်ယုံကြည်ခြင်းစိတ်ဆိုတာကဘာလဲဆိုလို့ရှိရင်เนาะငါသည်ယုံကြည်သောကြောင့်မွတ်ဆူယုံကြည်ခြင်းစိတ်ဆိုတဲ့အဓိပ္ပာယ်ကနှလုံးကနေယုံတယ်ပါးစပ်ကနေပြီးတော့မှမွတ်ဆူတာကိုယုံကြည်ခြင်းစိတ်လို့ခေါ်တယ်เนาะနှလုံးထဲကနေပြီးတော့မှကျွန်တော်တို့ယုံတယ်ပါးစပ်ကနေပြီးတော့မှကျွန်တော်တို့မွတ်ဆိုတဲ့အရာကိုဘာလို့ခေါ်လဲဆိုရင်ယုံကြည်ခြင်းစိတ်လို့ခေါ်တာဖြစ်တယ်။ဒါကြောင့်မို့လို့เนาะကျမ်းစာလာဒီနေ့အညီငါတို့ဒီယုံကြည်ခြင်းစိတ်ရှိသောကြောင့်မွတ်ဆိုဟောပြောကြ၏တဲ့။ယုံကြည်ခြင်းစိတ်ဆိုတာကနှလုံးထဲကယုံမဲ့ဗစက်ကနေမွတ်ဆိုတဲ့အရာကိုယုံကြည်ခြင်းစိတ်လို့ခေါ်တာဖြစ်တယ်။ပြီးတော့မှကျွန်တော်တို့ဒီဖခင်သခင်ကိုယ်တိုင်လည်းပဲယုံကြည်ခြင်းစိတ်ရှိတယ်ဆိုတာကိုကျွန်တော်တွေ့ရတာ။ဘုရားသခင်ကိုယ်တိုင်ဘုရားသခင်ကိုယ်တိုင်လည်းယုံကြည်ခြင်းစိတ်ရှိတယ်ဘုရားသခင်ကနော်ကျွန်တော်တို့ဒီကဘာဟုကျမ်းမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဘုရားသခင်ကဖန်ဆင်းတဲ့အရာတွေကိုသူကဘယ်လိုဖန်ဆင်းလဲမွတ်ဆိုပြီးတော့မှဖန်ဆင်းတာဖြစ်တယ်နော်ဗဇက်ကနေပြီးတော့မှပျောထုတ်ပြီးတော့မှဖန်ဆင်းတာဖြစ်တယ်နော်ဘုရားသခင်ကဖြစ်စေလို့နော်နှုတ်ကနေပြောလိုက်လို့ရှိရင်ဘုရားပြောတဲ့အတိုင်းဖြစ်တာဖြစ်တယ်နော်ကောင်းငင်ဖြစ်စေဆိုရင်ဖြစ်ရတာဖြစ်တယ်မြေကြီးဖြစ်စေဆိုရင်ဖြစ်ရတယ်။နေဖြစ်စေဆိုရင်ဖြစ်ရတယ်။လာဖြစ်စေဆိုရင်ဖြစ်ရတာဖြစ်တယ်။ဘာကြောင့်လဲဘုရားခင်ဘာလုပ်လိုက်ဆိုရင်ဗဇက်ကနေမွတ်ဆိုလိုက်တာ။ဒါပေမဲ့ဘုရားသခင်ကမွတ်ဆိုတဲ့အခါမှာဘလို့သဘောမျိုးနဲ့မွတ်ဆိုလဲဆိုရင်ယုံကြည်ခြင်းစိတ်နဲ့မွတ်ဆိုတာဖြစ်တယ်။ယုံကြည်ခြင်းစိတ်နဲ့မွတ်ဆိုတာဖြစ်တယ်။ဘုရားသခင်ရဲ့မွတ်ဆိုခြင်းကအော်နေဖြစ်
ဇေလို့ပြောတဲ့ခါမှာဖြစ်လဲဖြစ်မယ်ပေါ့နော်အဲ့လိုသဘောထားမျိုးနဲ့ဘုရားသခင်မမွတ်ဆုလာဖြစ်စေလို့ပြောရင်လဲဖြစ်လဲဖြစ်မှာပေါ့အဲ့လိုမျိုးသဘောထားမျိုးနဲ့ဘုရားသခင်ကမမွတ်ဆုဘုရားသခင်ကဖြစ်ကိုဖြစ်ရမယ်ဆိုတဲ့နှလုံးသားနဲ့ယုံကြည်ပြီးတော့မှနှုတ်ကနေပြီးတော့မှဘုရားသခင်ကမွတ်ဆုလိုက်တဲ့ခါမှာကောင်းငင်ဖြစ်ရတယ်ညီကြီးဖြစ်ရတယ်အလင်းဖြစ်ရတယ်အမှောင်ဖြစ်ရတယ်နေဖြစ်ရတယ်ခတ်သိမ်းသောအရာအလုံးဖြစ်ရတယ်အယုံကြည်ခြင်းစိတ်ဘုရားသခင်ကိုယ်တိုင်မှာယုံကြည်ခြင်းစိတ်ရှိတယ်။နော်ဒါနဲ့ပတ်သက်မလို့ဟောလာကျွန်တော်တို့ဒီအင်္ဂလိပ်ကျမ်းစာထဲမှာတော့ဒီလိုမျိုးပြောတယ်။နော်ဒီယုံကြည်ခြင်းစိတ်ကိုဘယ်လိုပြောလဲဆိုတော့ the spirit of faith လို့သုံးတယ်။နော်ယုံကြည်ခြင်းကျွန်တော်ဗမာကျမ်းစာမှာတော့ယုံကြည်ခြင်းစိတ်အင်္ဂလိပ်အတိုင်းပြန်မယ်ဆိုရင်တော့ယုံကြည်ခြင်းရဲ့ဝိညာဉ်ယုံကြည်ခြင်းရဲ့ဝိညာဉ်လို့ပြောတာဖြစ်တယ်။ဆိုတော့ဘုရားသခင်မှာထိုကဲ့သို့သောနော်ယုံကြည်ခြင်းစိတ်ရှိတယ်ဘုရားသခင်မှာယုံကြည်ခြင်းရဲ့ဝိညာဉ်ရှိတယ်အဲ့ဒီယုံကြည်ခြင်းစိတ်ယုံကြည်ခြင်းဝိညာဉ်ဆိုတာဘာကိုပြောတာလဲဆိုလို့ရှင်နှလုံးကနေယုံကြည်ပြီးတော့မှနှုတ်ကနေမွတ်ဆိုတာကိုပြောတာဖြစ်တယ်နော်ကျွန်တော်တို့ဒီနေ့ဒီခက်ခဲတဲ့ကာလထဲမှာကျွန်တော်အသက်ရှင်တဲ့အခါမှာအဲ့လိုမျိုးယုံကြည်ခြင်းစိတ်ကျွန်တော်တို့ရှိဖို့ရန်အတွက်လိုတယ်ဆိုတော့ဒါဝိရဲ့အသက်တာကိုကျွန်တော်တို့အနည်းငယ်လေးကျွန်တော်ကြည့်ကြအောင်စာလံကျမ်းမှာနော်ကျွန်တော်တို့ကြည့်ကြအောင်ဆာလံ116ခုမြောက်သောဆာလံအခန်းငယ်10မှာကျွန်တော်တို့အနည်းငယ်ကြည့်ကြအောင်116ခုမြောက်သောဆာလံအခန်းငယ်10မှာနော်ကျွန်တော်တို့အနည်းငယ်ကြည့်ကြအောင်ငါသည်အလွန်ညှိုးငယ်ခြင်းကိုခံရ၏မွတ်ဆိုတော်လဲယုံကြည်သောစိတ်ရှိသည်ဟာလေလုယာအာမင်ဆိုတော့ဒါဝိရဲ့အသက်တာထဲမှာဘာပြောသလဲဆိုလို့ရှိရင်ယုံကြည်သောစိတ်ရှိတယ်လို့ပြောတာဖြစ်တယ်။ဒါဝိရဲ့အသက်တာထဲမှာကြည့်မယ်ဆိုလို့ရှိရင်ဒါဝိကယုံကြည်ခြင်းစိတ်ရှိတာဖြစ်တယ်။ဒါဝိကသူ့ရဲ့ယုံကြည်စိတ်ကိုရှိချောင်းကိုသူဘယ်လိုပြလဲဆိုရင်သူ့နှလုံးသားကနေသူယုံကြည်တယ်။နှုတ်ကနေပြီးတော့မှဝန်ခံမွတ်ဆိုတာဖြစ်တယ်။ဒါဝိမှာယုံကြည်ခြင်းစိတ်ရှိတယ်။ဂေါလိယတ်နဲ့ဒါဝိဒ်ဒီတိုက်ပွဲကိုကြည့်မယ်ဆိုလို့ဆိုရင်ဒါဝိဒ်ဒီသူ့ရဲ့ယုံကြည်ခြင်းစိတ်ကိုသူပြသခဲ့တာဖြစ်တယ်။တိုက်ပွဲတော့မတိုက်ရသေးဘူး။ဒါပေမဲ့မနေ့ကဆရာတော်ဦးတူကြာကျွန်တော်တို့ဝေငှလို့ပါလေ။ဟိုလက်ဝှေ့မထိုးခင်မှာနော်။ဒီနဗန်းမတက်ခင်မှာအရင်ဆုံးဘာလုပ်ကြလဲ။စကားစစ်ထိုးတယ်။စကားနဲ့ရှင်ပြိုင်တိုက်လှန်နေဆိုတာတွေ့ရတယ်။ဒါဝိလည်းထုံးလေးလကောင်းမဲ့ဂေါလိယတ်နဲ့သူမတိုက်ခင်ကတည်းကဒေါ်ဂေါလိယတ်ကိုသူကမနိုင်သေးပါဘူးဂေါလိယတ်ကိုသူမနိုင်သေးပါဘူးဒါပေမဲ့သူကနှလုံးသားထဲကနေယုံကြည်တဲ့အတိုင်းဗဇက်ကနေသူကမွတ်ဆုတယ်ဂေါလိယတ်နဲ့သူမတိုက်ခင်မှာဂေါလိယတ်ဒီဘလိုပုံစံမျိုးဖြစ်တယ်လဲဆိုတာကိုပြောတယ်ဂေါလိယတ်ဒီဘလိုမျိုးအသက်ပြောက်သွားမလဲဆိုတာကိုဒါဝိပြောတယ်ဒါဝိမတိုက်ရသေးဘူးဒါပေမဲ့သူ့ရဲ့နှလုံးသားထဲကနေသူကယုံကြည်ပြီးတော့မှသူရဲ့ဗဇက်ကနေပြီးတော့ तू မွတ်ဆိုတယ်။ဘာလုပ်တာလဲဆိုရင်ဒါဝိဒ်က तू မတိုက်ခင်မှာသူ့ရဲ့ယုံကြည်ခြင်းစိတ်ကို तू ကပြသတာဖြစ်တယ်။သူ့ရဲ့ယုံကြည်ခြင်းစိတ်ကို तू ပြသပြီးတကယ်တိုက်တဲ့အခါမှာဒါဝိဒ်ကဂေါလိယတ်ကိုနိုင်တာဖြစ်တယ်။ထိုနည်း၎င်းပဲကျွန်တော်တို့ဒီဒါဝိဒ်မင်းရဲ့အသက်တာမှာဣသရေလလူမျိုးတွေကို तू အုပ်စိုးတဲ့အခါမှာဒါဝိဒ်ကအခက်ခဲပေါင်းမြောက်များစွာကြုံတွေ့ခဲ့ရပါတယ်။တိုက်ပွဲပေါင်းမြောက်များစွာသူတိုက်ခဲ့ရပါတယ်။ဣသရေလရှင်ဘီရင်တယောက်အနေနဲ့ပြဿနာပေါင်းမြောက်များစွာစုံစမ်းနောက်ဆက်ခြင်းပေါင်းမြောက်များစွာသူကြုံတွေ့ခဲ့ရပါတယ်။အဲ့လိုတွေကြုံတွေ့ခဲ့ရတော့လေဒါဝိဒ်ကအစင်အမြဲနိုင်တော်သူဖြစ်တယ်။ဟာလေလုယာ။ဘာကြောင့်ဒါဝိဒ်ဒီအစင်မြဲနိုင်လဲဆိုရင်သူ့ရဲ့ယုံကြည်ခြင်းစိတ်ကိုသူပြသတော်သူဖြစ်တယ်။သူဒီနှလုံးသားထဲကနေအမြဲတမ်းယုံကြည်ပြီးတော့မှနှုတ်ကနေပြီးတော့မှအမြဲတမ်းဝန်ခံမွတ်ဆုနေတာဖြစ်တယ်။တို့နီ၎င်းပဲကျွန်တော်ဓမ္မဟောင်းကျမ်းမှာရှိတော်သူတွေတို့နီ၎င်းပဲကျွန်တော်ကျမ်းစာထဲမှာဘုရားသခင်အောင်ခြင်းပေးခြင်းကိုရခဲ့တဲ့သူတွေဘုရားသခင်ရဲ့ဘုန်းကိုထင်ရှားခဲ့တဲ့သူတွေဓမ္မဟောင်းကျမ်းတစ်ကျမ်းလုံးမှာလည်းကြည့်မယ်ဆိုရင်တို့လည်းယုံကြည်ခြင်းစိတ်ကိုတို့သုံးခဲ့တာဖြစ်တယ်တို့ရဲ့နှလုံးသားထဲမှာတို့ယုံကြည်တယ်တို့ရဲ့နှုတ်ကနေတို့ဝန်ခံမွတ်ဆိုခဲ့တာဖြစ်တယ်တို့ရဲ့သူတို့ကယုံကြည်ခြင်းစိတ်ကိုသူတို့တုံးပြီးသူတို့အောင်ခြင်းရခဲ့တယ်။သူတို့ကိုဘုရားသခင်ပေးတဲ့အရာတွေသူတို့အုပ်ဆိုးခဲ့တာဖြစ်တယ်။နေ့ဓမ္မသစ်မှာလည်းပဲကျွန်တော်တို့ကိုဟိုเนาะကျွန်တော်တို့ကိုဘုရားသခင်ကဘာပြောတာလဲဆိုရင်ယုံကြည်ခြင်းစိတ်ကျွန်တော်တို့ရှိရမှာဖြစ်တယ်။ကျွန်တော်တို့ဒီနေ့ကျွန်တော်တို့ခေတ်ကျွန်တော်တို့
နေတဲ့အချိန်ကျွန်တော်တို့ရဲ့အဲကာလမှာကျွန်တော်ကယုံကြည်ခြင်းစိတ်ရှိပြီးတော့မှကြုံတွေ့နေရတဲ့အရာတွေကျွန်တော်အစဉ်အောင်မှုရန်အတွက်လိုတယ်။ကြုံတွေ့နေရတဲ့အရာတွေအားလုံးကိုကျွန်တော်တို့ကအုပ်ဆိုးဖို့ရန်အတွက်လိုတယ်။ဟာလေလုယာ။အာမင်။ကျွန်တော်တို့ဖြစ်ခွင့်ပေးလို့မရအောင်ကျွန်တော်တို့အုပ်ဆိုးဖို့ရန်အတွက်လိုတာဖြစ်တယ်။နော်ကျွန်တော်တို့ဒီယောမနော်ဩယောမဩဝါဒစာအခန်းကြီး9ခန်းငယ်18လောက်ကိုကျွန်တော်တို့အနည်းငယ်ကြည့်အောင်ယောမအခန်းကြီး9ခန်းငယ်18ကိုကျွန်တော်ကြည့်ကြအောင်ယောမအခန်းကြီး9เนาะအခန်းငယ်18ကိုကျွန်တော်တို့အနည်းငယ်ကြည့်ကြအောင်ဘာပြောလဲဆိုရင်ထိုမတပါလူတယောက်သည်ပြစ်မှားသောခြောက်ထိုတယောက်သောသူအဖြစ်သေခြင်းတရားသည်အဆိုးရိုက်ကျေးဇူးတော်ဤကြွယ်ဝချင်းကို၎င်းဖြောက်မတ်ရာသို့တွင်းပေးတော်မူချင်းကို၎င်းခံရသောသူတို့သည်တယောက်သောသူသည်ဟူသောယေရှုခရစ်အားဖြင့်အသက်ရှင်လျက်သာ၍ဆိုးဆံရကြလက်တံဟာလေလုယာအသက်ရှင်၍သာ၍ဆိုးဆံရကြလက်တံဟာလေလုယာဖခင်တခင်ကျွန်တော်တို့ကိုအသက်ရှင်၍ဆိုးဆံဖို့ရန်အတွက်အလိုရှိတယ်အာမင်အခုကျွန်တော်တို့ဖြတ်သန်းနေတဲ့ကာလမှာအခုကျွန်တော်တို့ဖြတ်သန်းတဲ့ကာလမှာเนาะယေရှုတော်ကာလတော့မကုန်သေးဘူးဒါပေမဲ့နောက်ဆုံးကာလထဲဝင်လာတဲ့ဒီကာလလေးမှာကြည့်မယ်ဆိုရင်တော့ခက်ခဲသလိုကျွန်တော်တို့မြင်ရတယ်ခက်ခဲသလိုကျွန်တော်တို့ခံစားရတယ်ဒါပေမဲ့အဲ့ဒီခက်ခဲတဲ့အရာတွေကကျွန်တော်တို့ကိုအုပ်ဆိုးဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ကအဲ့ဒီခက်ခဲတဲ့အရာတွေကိုအုပ်ဆိုးဖို့ဘုရားခင်အလိုရှိတာဖြစ်တယ်။တာ၍ဆိုးဆံရာကြလက်တန်းနဲ့တာ၍စိုးဆံရာကြလက်တန်းအုပ်ဆိုးဖို့စိုးဆံဖို့เนาะအလိုရှိတယ်เนาะဒီမှာဒါကเนาะလူနှစ်ယောက်အကြောင်းကိုပြောတာဖြစ်တယ်ထိုမှတပါလူတစ်ယောက်ပြစ်မှားသောအရာနှင့်เนาะကျေးဇူးတော်အရာမတူတဲ့เนาะ sorry ခန်းငယ်ဆက်ကနေထိုမှတပါလူတစ်ယောက်သည်ပြစ်မှားသောကြောင့်ထိုတစ်ယောက်သောသူအဖြစ်သေခြင်းတရားသည်အဆိုးရိုက်ဒါဒီလူတယောက်ကအာဒံကိုပြောတာဖြစ်တယ်အာဒံပြစ်မှားသောကြောင့်သေခြင်းတရားကနော်အဆိုးရတယ်လို့ပြောတာဖြစ်တယ်ကျေးဇူးတော်ဤကြွယ်ဝချင်းကို၎င်းဖြောက်မတ်ရာသို့တွင်းပေးတော်မူခြင်းကို၎င်းခံရသောသူတို့သည်တယောက်သောသူသည်ဟူသောယေရှုခရစ်အားဖြင့်အသက်ရှင်လျက်သာ၍ဆိုးဆံရကြလက်တံနော်အာဒံအားဖြစ်သောသေခြင်းတရားဒီလောကမှာဆိုးဆံသွားတယ်အုပ်ဆိုးသွားတယ်ဒါပေမဲ့ယေရှုခရစ်အားဖြင့်ကျွန်တော်တို့ကဖြောက်မတ်တော်သူတွေဖြစ်တယ်ဖြောက်မတ်ရသောသွင်းပေးခြင်းကိုခံရတော်သူဖြစ်တယ်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကကြွယ်ဝသောယေရှုတရားတွေကိုကျွန်တော်တို့ကခံစားရတော်သူတွေဖြစ်တယ်တော့အာဒံအားဖြင့်တောင်တည်ခြင်းတရားကဆိုးဆံသေးတယ်ဆိုရင်နဲ့ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဒီယေရှုတရားကိုကြွယ်ဝစွာခံရတယ်ဖြောက်မတ်ရတို့ကျွန်တော်တို့ကသွင်းပေးခြင်းကိုခံရတော်ကြောင့်တည်ခြင်းတရားအုပ်ဆိုးတာထက်ကျွန်တော်တို့ကတာ၍အုပ်ဆိုးရအောင်မှာဖြစ်တယ်လေ။ဟာလေလုယာ။ဒီနေ့ကျွန်တော်ကြည့်မယ်ဆိုရင်တည်ခြင်းတရားတွေအုပ်ဆိုးနေတယ်လို့ပဲလောကမှာ။ဒါပေမဲ့ဖခင်သခင်ကကျွန်တော်တို့ကိုအဲ့ဒီတည်ခြင်းတရားတွေအုပ်ဆိုးတာကိုမဖြစ်စေခြင်းမနဲ့ကျွန်တော်တို့ကအဲ့ဒီအရာတွေကိုတာ၍အုပ်ဆိုးဖို့ရန်အတွက်ဖခင်သခင်ကအလိုရှိတော်ဖခင်သခင်ဖြစ်တယ်။ဘာလို့ကြောက်လဲ?ယေရှုခရစ်တော်ကြောင့်ဖြစ်တယ်။ရောက်ရင်ကျွန်တော်တို့ကိုအုပ်ဆိုးဖို့အလိုရှိတယ်။တာ၍အုပ်ဆိုးဖို့အလိုရှိတယ်။ဒီနေ့ဒီကမ္ဘာမြေလောကကြီးမှာဖြစ်နေတဲ့အရာတွေကျွန်တော်တို့မအုပ်ဆိုးရင်ဖျားဘာမှလုပ်လို့မရအောင်။ကျောင်းရဲ့အသက်တာမှာဖြစ်နေတဲ့အရာတွေအားလုံးကျောင်းရဲ့မိသားစုမှာဖြစ်နေတဲ့အရာအားလုံးကျောင်းရဲ့စီးပွားရေးလုပ်ငန်းကိုင်ငန်းမှာဖြစ်နေတဲ့အရာတွေအားလုံးကျွန်တော်တို့မအုပ်ဆိုးရင်ဖျားလည်းဘာမှလုပ်ပြလို့မရအောင်။ဘာလို့လဲဆိုတော့ဖျားခင်ကျွန်တော်တို့ကိုအခွင့်အာဏာပေးထားသောကြောင့်ဖြစ်တယ်။ဘုရားခင်ကျွန်တော်တို့ကိုအခွင့်အာဏာပေးတော့ကျွန်တော်တို့ကစပြီးတော့မှကျွန်တော်တို့ကလောက်ရမှာဖြစ်တယ်။ကျွန်တော်တို့စတင်ပြီးတော့အုပ်ဆိုးရမှာဖြစ်တယ်။ကျွန်တော်တို့စတင်ပြီးတော့မှအုပ်ဆိုးတဲ့အခါမှာဘုရားခင်ကကျွန်တော်တို့ကိုသူဂရုပေးထားတဲ့အတိုင်းသူ့ရဲ့တကိုးကိုပြသမယ်ဘုရားခင်ဖြစ်တယ်။တမန်ကျမ်းစာမှာဘာပြောလဲဆိုရင်မြေကြီးမှာခြိနှောင်သမျှတို့သည်ကောင်းကင်မှာခြိနှောင်လိမ့်မယ်။မြေကြီးမှာဖြေလွတ်သမျှတို့သည်ကောင်းကင်မှာဖြေလွတ်ခြင်းရှိလိမ့်မယ်။ကောင်းကင်ကအရင်မစဘူး။ဘယ်ကနေစရလဲဆိုရင်မြေကြီးကအရင်ဆုံးစတာဖြစ်တယ်။မြေကြီးမှာကျွန်တော်တို့ကခြိနှောင်မယ်။မာနနဲ့မာနရဲ့လှုပ်ရက်တွေအားလုံးကျွန်တော်ခြိနှောင်မစဉ်ကောင်းကင်ကဘက်ကလှုပ်တပင်းနေပြီဖြစ်တယ်။ဟာလေလုယာ။အာမင်။
မြေကြီးမှာကျွန်တော်တို့ကဖြေလွတ်မယ်ဆိုလို့ရှိရင်ကောင်းငင်ကလည်းဖြေလွတ်မှာဖြစ်တယ်။မြေကြီးမှာကျွန်တော်တို့ကမာနနဲ့မာနဲ့လောက်ရတဲ့အားလုံးကိုယေရှုခရစ်တော်နာမနဲ့ချီနှောင်မယ်ဆိုရင်ကောင်းငင်ကဘက်ကလုတ်ပြီးတော့မှချီနှောင်မှာဖြစ်တယ်။မြေကြီးမှာကောင်းငင်မြေကောင်းကြီးမင်္ဂလာကိုကျွန်တော်တို့ဖြေလွတ်မယ်ဆိုလို့ရှိရင်ကောင်းငင်မှာလည်းပဲကောင်းကြီးမင်္ဂလာကိုဖြေလွတ်မှာဖြစ်တယ်။ဘယ်ကနေစတာလဲ။မြေကြီးကနေအရင်ဆုံးစတာဖြစ်တယ်။ကောင်းငင်ကနေမစဘူး။ဘာကြောင့်လဲဆိုရင်ဘုရားသခင်ကကျွန်တော်တို့ကိုမြေကြီးပေါ်မှာအခွင့်အာဏာကိုပြန်ပေးထားပြီးတော့ကြောက်ဖြစ်တယ်။ဘုရားသခင်ကဘာပြောလဲဆိုရင်နော်ထိုအခွင့်အာဏာတကူရှိသမျှတို့ငါခံရပြီ။ကျွန်တို့တွား၍ဝိနေယတတဝါတို့ကိုအင်္ဂလိပ်တရားကိုဟောပါလို့တမန်ကျမ်းစာထဲမှာပြောရတာဖြစ်တယ်။နောက်ဘုရားသခင်ခရစ်တော်ရဲ့အသေးခံခြင်းမြှောက်နှံခြင်းစင်တန်ထမြောက်ခြင်းအဖြစ်စာရမဏေကခိုးယူသွားသောအခွင့်အာဏာတွေအားလုံးကိုသခင်ခရစ်တော်ပြန်ပြူပြီးသွားပြီးပြန်ယူပြီးတော့မှကျွန်တော်တို့ပြန်ပေးပြီးသွားပြီးပြန်ပေးပြီးသွားပြီးဖြစ်တော်ကြောင့်အဲ့ဒီအခွင့်အာဏာကိုကျွန်တော်တို့ကစတင်ပြီးတော့မှသုံးမှအဲ့ဒီအခွင့်အာဏာနဲ့ကျွန်တော်တို့စတင်ပြီးတော့မှချီနှောင်မှအဲ့ဒီအခွင့်အာဏာနဲ့ကျွန်တော်တို့ယုံကြည်ခြင်းစိတ်ကိုကျွန်တော်တို့သုံးမှအဲ့ဒီအခွင့်အာဏာနဲ့ကျွန်တော်တို့စတင်ပြီးစိုးစံမှအုပ်စိုးမှသာလျှင်ကောင်းကင်ကကျွန်တော်တို့ကိုဘက်ကလှုပ်ပေးမှဖြစ်တယ်ဘယ်နေစားလဲဆိုရင်မြေကြီးကနေပြီးတော့มาစားมาဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာနေစားมาဖြစ်တယ်ကျွန်တော်ရဲ့နိုင်ငံမှာကျွန်တော်တို့နေထိုင်တဲ့နိုင်ငံမှာကျွန်တော်ရဲ့ပတ်ဝန်းကျင်မှာကျွန်တော်ရဲ့မြို့ရွာမှာကျွန်တော်တို့ရဲ့ရက်ွက်မှာကျွန်တော်ရဲ့မိသားစုမှာအလုပ်ထဲမှာကျွန်တော်တို့ရဲ့အသက်တာနေဆိုင်တော့ဂန္နအသီးသီးမှာကျွန်တော်တို့စတင်ပြီးစိုးစံဖို့ရန်အတွက်ဘုရားခင်အလိုရှိတယ်ဟာလေလုယာစိုးစံတယ်လို့ပြောလာတဲ့ခါမှာဘုရင်ကဘလို့စိုးစံတယ်ဆိုရင်ဘယင်ကနှုတ်ကနေပြီးတော့မှအမိတ်ပေးပြီးတော့မှစိုးစံတယ်ဆိုတာတွေ့ရတယ်။နော်ဘယင်ကအမိတ်ပေးပြီးတော့မှစိုးစံတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။အဲ့လိုမျိုးနှုတ်ကနေပြီးတော့မှအမိတ်ပေးပြီးတော့မှစိုးစံဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်။ယုံကြည်ခြင်းစိတ်ကိုကျွန်တော်ကြည့်တဲ့အခါမှာလဲယုံကြည်ခြင်းစိတ်ဆိုတာကနှလုံးကနေပြီးတော့မှယုံကြည်ပြီးတော့မှနှုတ်ကနေပြီးတော့မှမွတ်ဆိုတယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။နော်တူကဲတော့စတင်ပြီးကျွန်တော်တို့စပြီးစိုးစံမှုစတင်ပြီးတော့စိုးစံမှုစတင်ပြီးတော့စိုးစံမှုစတင်ပြီးတော့ယုံကြည်ခြင်းစိတ်ကိုသုံးမှုရန်အတွက်ဘုရားသခင်ကအလိုရှိတာဖြစ်တယ်နော်ကျွန်တော်တို့ဒီနော်ဒီနော်မာကုနော်မာကုခရစ်ဝင်ကျမ်းကိုကျွန်တော်တို့အနည်းငယ်ကျွန်တော်ကြည့်ကြရအောင်ရှင်မာကုအခန်းကြီး17အခန်းငယ်12ကနေပြီးတော့မှ14ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဖတ်ရအောင်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး17နော်အခန်းငယ်12မှာကျွန်တော်ကြည့်အောင်နော်နတ်ဖြန်နေ၌ဘေသနိယွာမှပြန်ကြစဉ်တွင်စာမွတ်တော်မူ၏အရွက်နှင့်ပြည့်စုံသောတင်မောသဖန်ပင်ကိုအဝေးကမြင်လျင်တင်မောသဖန်သည်ဆွတ်သောအချိန်ကာလမရောက်သေးသောကြောင့်ထိုအပင်၌အပြီးကိုတွေ့ကောင်းတွေ့လိမ့်မည်ဟုကြွသွား၍ရောက်သောအခါအရွက်ကိုသာတွေ့တော်မူသည်ရှိသောယခုမှစ၍အစင်မပြတ်သင်၏အသီးကိုအဘယ်သူမျှမစားစေနှင့်ဟုမိတ်တော်မူ၏တပည့်တော်တို့သည်လည်းကြားကြ၏အာမင်ဆိုဒီရာကတော့ဒီကျွန်တော်တို့ဒီစင်မာကုခရစ်ဝင်ကျမ်းအခန်းကြီး17ကိုเนาะကျွန်တော်တို့လေ့လာကြည့်မယ်ဆိုလို့ရှိရင်တခင်ခရစ်တော်ကเนาะကျွန်တော်တို့ဒီ Palm Sunday เนาะလို့ကျွန်တော်တို့ဒီအသင်းတော်မှာကျွန်တော်တို့ကျင်းပခဲ့ပြီဖြစ်တယ်ဝတ်ပြု6ွယ်ပြီဖြစ်တယ်เนาะတန်လင်ခပ်တနင်းဂရီနေ့เนาะအဲ့ဒီအကြောင်းအရာလေးပါတယ်ဆိုတာကိုကျွန်တော်တွေ့ရဆိုတော့ဒီခုနကကျွန်တော်တို့ဖတ်သွားတဲ့ကျမ်းပါရဲ့အပေါ်မှာကျွန်တော်ကြည့်မယ်ဆိုရင် Palm Sunday เนาะကျွန်တော်တို့ကျင်းပခဲ့ပြီကျွန်တော်ဝတ်ပြု6ွယ်ပြီအဲ့ဒီအကြောင်းအရာကိုကျွန်တော်တွေ့ရတော့ခရစ်ဝင်သခင်ခရစ်တော်ကယေရှုရှင်မျိုးကိုမြည်ကလေးကိုစီးပြီးတော့မှကြွတဲ့အကြောင်းအရာလေးဖြစ်တယ်အဲ့လိုမျိုးကြွပြီးတော့မှယေရှုရှင်မျိုးကနေပြီးတော့မှเนาะသူကစနစ်မှာနတ်ဖြတ်နေ၌ဘေသနိအဲဒီယေရှုရှင်မျိုးကနေပြီးတော့မှသူကြွတယ်ကြွပြီးတော့မှသူကအာဒီစနစ်မှာနတ်ဖြတ်နေ၌ဘေသနိယွာမှပြန်ကြစဉ်နေဘေသနိယွာကနေပြီးတော့မှပြန်လာတယ်စာမွတ်တော်မူအရွက်နှင့်ပြည့်စုံသောတင်မောသဖန်ပင်ကိုအဝေးကမြင်လျင်
တင်မောတဖန်ဒီဆွတ်တော်အချိန်ကာလမရောက်သေးသောကြောင့်ထိုအပင်၌အသီးကိုတွေးခေါင်တွေးလိုက်မိဟုကြွားသွား၍ရောက်တော်အခါအရွက်ကိုသာတွေးတော်မူသည်ရှိသောယခုမှစ၍အစင်မပြတ်တင်ဤအသီးကိုအဘယ်သူမှမစားစေနိုင်ဟုမိတော်မူ၏တပည့်တော်တို့သည်လည်းကြားကြ၏နော်အဲ့ဒီဘေဒနိယောဂာနေ့ပြန်လာတဲ့အခါမှာကျွန်တော်ကျေသူကဘိုက်ဆာနော်ဆိုတော့ဘိုက်ဆာဆိုတော့ယေရှုခရစ်တော်လည်းဘိုက်ဆာတတ်တယ်ဘာဖြစ်လို့
pambi nao tuara. Timo the pambi nao tuare kama, timo the pandigo, matu. So, matu de kajaro, tua palo le, solo, yakuma sawe, a sima biat thi, a tigo, a bedumia, massage in you, made on we, palo le, eh? May light, suraga pale, solo, eh? Oh, Pasagani biroma to a pure light. May light there, muscle lightable. Pasagani pure light. Throw, digger at time, yonjijin say suraga, palace, eh? Yonji doja, no gani biroma, muscle out pure up it. Ye shook the doga dima palo lalace, eh? Pastuya, Pasagani biroma, no gani biro to a may light. Palo may light, eh? Sulidin, Yakuma saw it. Say a penna, a tea, matia. Alo, may light at Yago, the bear origale, jajare. No, the better let jar. So jar come up, passapile, so in general, chijaya. Kang and Nesema, no? So Arima, two may light at Chema, two bazagani, pure light at Chema, Pamaro, Pitaro, Matuidu, no, damn it, the better jar, you should may light at ya. No, Kang and Nesema, Nana chain win, Lanai, Twajazin, Timo the Pamp in the Amima Sayue, Twe Chowlia, she digo. Minjai Hallelujah. Palaucha, the Alessian. Tayapiroma, Nayamiao don Nebo. No, so Dinello, Dimanello, Tuare, Timor the Pambi on Twitter, Lama Twitter, Twitter, Kama, Yeshua, Maylight, Shema, Pama, Chechen, Mapidu. The mother Pamia, Baman Pidu. Papilla is when two men let it out, the bed already be jarred. So a nate, Manani to Abidoma, then Yanni Gonwar. Not the nate. Through Jesus Lem Yugani Bidoma. No, Tuare, Tuabidoma, Pian, Tolarega, eighteen more the bambingo, Piade Kama. No, a chain blow jar, made it a chain Bidoma. No, the pan, eighteen more the being Piade Chinga, the Yanet. No, the Yabio, Niam Yodon Nibo. No. So, I tell you, Charlie, you know, you're not doing it, ma. I tell you, the pumping go. Bian do it, ma, Babiola, so in it. The pumping, the pumping, the Akanga, the same, the pumping, a mima saue, two chowlia, shitty go, mianjai. No, Bianare camera, it tell you, the pumping up, a mirgani, bidoma, sabidoma, chow to in it, so I'll do ya. Hallelujah. A mirgani. Sabidoma, two chow, nere, surago, doya. Nikani sabidoma, two chow. But the man name made a chema door. Mamma Pidu, a damage, you sumed a do at the bedroom. That we met the nature, and nay, and yaw doni pianchidanga, eight them of the pantinga. A nikani bidoma, two chow nere, sura doya. So I imagine, thing as I use yashide. Ye sugar, blue the ball, mune, may lie dale. Yeshu ga yongji chin sai ne mai lai da phit de. Amen. Yongji chin sai shi pi lo ma mai lai da phit de. Ari yongji chin sai ga Ari yongji chin sai ne be dam hao ma shi de tu de tru ye tat shin ne ka lao tru au so khe de. Di ni dam ti chano ru ka lao ma chano shi de ari yongji chin ne sai ne be chano ru nei tan ne ka lao ma chano ru au so bo yan twa Lucy, you should have the young Jijin saying a bit, the motor pamming, may like a kama. No, the motor pamming are a migani chow to it, a migani sabidoma chow to it. Pane made ale, young Jijin saying a made happy day. As our general at Lada general Joan Twinny are a chinity alone, Pane mayamale, young Jijin saying a mayama pity. Then a medit thing as a. There are not good things as a palace swing. Young Jijin saying a may like be met, chachin or. Chachin or two chow to Haramho, Chachin or two chow to Haramho, Chachin to Charmo. The little government general let in it, Yonji Chen, Saint General, may more like the Yarishide.
ယုံကြည်ရေးစိတ်နဲ့ကျွန်တော်အမိတ်ပေးလိုက်တဲ့အရာတွေရှိတယ်။ယုံကြည်ရေးစိတ်နဲ့ကျွန်တော်အခွင့်အာဏာသုံးလာတဲ့အရာတွေရှိတယ်။ချက်ချင်းကျွန်တော်မျက်စိကနေထဲမှာကျွန်တော်မြင်ရလိမ့်မယ်။ချက်ချင်းအကောင်အထည်ပေါ်ချင်မှပေါ်လိမ့်မယ်။ချက်ချင်းကျွန်တော်မျက်ဝါထွင်ထင်ကြီးမြင်ရချင်မှမြင်ရလိမ့်မယ်။ဒါပေမဲ့ယေရှုခရစ်တော်ကယုံကြည်ခြင်းစိတ်နဲ့မိတ်တော်ကြောင့်ချက်ချင်းထိုတင်မောသဖန်ပင်ဒီ6တွေ့လားမ6တွေ့လားဆိုတော့ तू စိတ်မဝင်စားဘူး तू မိတ်လိုက်တဲ့အချိန်မှပင်လေမမြင်ရလဲပဲဒီတင်မောသဖန်ပင်ဒီ6တွေ့သွားမယ်ဆိုတော့ तू ယုံတဲ့ဖရားဖြစ်တယ်ဟာလေလုယာဟာလေလုယာဘာကြောင့်လဲယုံကြည်ခြင်းစိတ်နဲ့မိတ်လိုက်တော်ကြောင့်ဖြစ်တယ်ချက်ချင်းတော့မြင်ဒါပေမဲ့နောက်တနေ့ကြာပြီးနောက်နှစ်ရက်မြောက်တော့နေ့မှာကြတော့ဒီတင်မောသဖန်ပင်ကိုပြန်တွေ့တဲ့အခါမှာဘာတွေ့ရဘာပြောလဲဆိုရင်အမြစ်ကနေပြီးတော့မှ6တွေ့တယ်ဆိုတာတွေ့ရတယ်ကျွန်တော်သိတဲ့အတိုင်းပဲသစ်ပင်တပင်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သစ်ပင်ရဲ့အမြစ်ကဘယ်မှာရှိသလဲမြေကြီးအောက်မှာရှိတာဖြစ်တယ်မြေကြီးဆိုတာကကျွန်တော်တို့မျက်လုံးနဲ့မြင်ရသလားမြင်ရသလားမမြင်ရဘူးမြေကြီးဆိုတာကျွန်တော်တို့မျက်လုံးဒါပေမဲ့ကျမ်းစာကပြောလဲအမြစ်ကနေ6တွေ့ပြီးတော့6တွေ့သွားတယ်နော်အမြစ်မှာစာရွေး6တွေ့လျက်ရှိဒီကိုမြင်ရတယ်မြေကြီးဆိုအမြစ်ဆိုတော့ဘယ်တော့မှလဲမြေကြီးဆိုဆဲမှာရှိမြေကြီးထဲမှာရှိအဲ့ဒီအမြစ်ကိုကျွန်တော်တို့မမြင်ရအောင်ဒါပေမဲ့အဲ့ဒီအမြစ်ကဘယ်အချိန်က6တွေ့သွားသလဲဆိုလို့ရှိရင်ယေရှုခရစ်တော်ကစပြီးမိတ်တဲ့အချိန်မှာပဲအဲ့ဒီအမြစ်က6တွေ့သွားပြီဖြစ်တယ်ဒါပေမဲ့အဲ့ဒီအမြစ်ကနေပြီးတော့မှ6တွေ့တဲ့အရာကအမြစ်ကနေပြီးတော့မှအပင်ကနေပြီးတော့အကိုင်းအဖျားအရွက်တွေကိုဗာလိုက်ပြီး6တွေ့တဲ့အခါမှာတပည့်တော်တွေကနှစ်ရမြောက်တော်နေမှာမြင်တယ်။ဒါကြောင့်နောက်တစ်ခုကျွန်တော်တို့ဒီအကြောင်းအရာလေးမှာကျွန်တော်သင်ခန်းစာယူလာတဲ့အရာကကျွန်တော်ယုံကြည်ခြင်းစိတ်နဲ့ကျွန်တော်အုပ်ဆိုးတဲ့အရာယုံကြည်ခြင်းစိတ်နဲ့ကျွန်တော်မွတ်လိုက်တဲ့အရာမြတ်ဝါထင်ထင်ကျွန်တော်တို့မြင်ခြင်းမှမြင်ရမယ်။ဒါပေမဲ့ကျွန်တော်မွတ်လိုက်တဲ့နေ့ကစပြီးအဲ့ဒီအရာဒီအမြစ်ကနေစပြီး6တွေ့သွားပြီဖြစ်တယ်။ဟာလေလုယာ။ကျွန်တော်ရဲ့အသက်တာထဲမှာရှိသောပြဿနာကျွန်တော်ရဲ့အသက်တာထဲမှာမိသားစုမှာရှိပွားရေးမှာလူမှုရေးမှာကျွန်တော်ရဲ့တိုင်းမှာကျွန်တော်ရဲ့နိုင်ငံမှာကျွန်တော်အုပ်ဆိုးသောအချိန်မှာဖြစ်နေတဲ့ပြဿနာတွေ rise up ဖြစ်တဲ့ပြဿနာတွေစာတမဏ္ဍရဲ့လောက်သောအမှုရာကိစ္စအရာအလုံးကကျွန်တော်ယုံကြည်ခြင်းစိတ်နဲ့မိတ်လိုက်တဲ့အချိန်မှာပဲအမြစ်ကနေ6တွေ့သွားပြီဖြစ်တယ် hallelujah အာမင်အမြစ်ကနေ6တွေ့သွားပြီဒါမဲ့အမြစ်ကနေ6တွေ့ပြီးသွားပြီးဆိုလို့ရှိရင်အဲ့ဒီ6တွေ့တဲ့အရာကတဖြည်းဖြည်းအပင်ကိုတက်လာမှဖြစ်တယ်။အကိုင်းလေးတက်လာမှဖြစ်တယ်။အရွက်စီကိုရောက်လာမှဖြစ်တယ်။အဲ့ဒီအချိန်မှာကျွန်တော်တို့ကမျက်ဝါမြင်မြင်ကျွန်တော်တို့မြင်ရမှဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့အတ္တမှာကျွန်တော်တို့ခက်ခဲတဲ့ကာလမှာကျွန်တော်အသက်ရှင်တဲ့ခါမှာကျွန်တော်ရဲ့အတ္တမှာဘာပြဿနာတွေကျွန်တော်တို့ရှိလဲ။ရှိတဲ့အရာကိုကျွန်တော်ခွင့်ပြုထားလို့မရဘူး။အဲ့ဒီအခက်ခဲတွေကိုကျွန်တော်တို့ခွင့်ပြုထားလို့မရအောင်ကျွန်တော်စတင်ပြီးတော့မှကျွန်တော်အုပ်ဆိုးရမှဖြစ်တယ်ကျွန်တော်စတင်ပြီးတော့မှကျွန်တော်ယုံကြည်ရင်စိတ်နဲ့မွတ်ဆိုရမှဖြစ်တယ်အဲ့ဒီမွတ်ဆိုတဲ့အချိန်မှပင်လေအဲ့ဒီပြဿနာတွေအားလုံးကအမြစ်ကနေပြီးတော့မှ6တွေ့သွားပြီဖြစ်တယ်အဲ့ဒီအမြစ်ကနေ6တွေ့သွားတဲ့အရာတွေအားလုံးကဒီနေ့ကျွန်တော်မျက်ဝါထင်ထင်နဲ့ကျွန်တော်တို့မြင်ရမှဖြစ်တယ်နော်ဆိုတော့ပြီးတော့မှကျွန်တော်20မှာပေတရုဒီတတိယလင်အရှင်ဖျားကြည်တော်မူပါကျိန်တော်မူသောတင်မောသဖန်ပင်သည်တွေ့ချောက်ပါပြီးတကားဟုဆိုလေ၏ယေရှုကလည်းတင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိကြလော့ငါအမှန်ဆိုသည်ကအကျဉ်သူသည်ယုံမှားသောစိတ်နှင့်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျက်ထိုတောင်ကိုနေရာမှ၍လော့ပင်လယ်၌ကျလော့ဟုဆိုလျင်ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မည်တဲ့ထို့ကြောင့်ငါဆိုသည်ကတင်တို့သည်ဆုကျေးဇူးကိုရမည်ဟုယုံကြည်သောစိတ်နှင့်ဆုတောင်းသမျှတို့ကိုရကြလိမ့်မည်တဲ့เนาะကျွန်တော်တို့ယုံကြည်ခြင်းစိတ်ပါလေယုံကြည်ခြင်းစိတ်နဲ့ကျွန်တော်တို့မွတ်ဆိုလိုက်တဲ့အရာယုံကြည်ခြင်းကျွန်တော်စိတ်ရှိမယ်ဆိုရင်ထိုတောင်ကိုပင်နေရာမှရွေလို့ပင်လယ်နဲ့ကြစီလို့ဆိုလျင်เนาะကြားလိုက်မယ်လို့ပြောအဲ့တောင်ကကျွန်တော်တဘာဝတောင်ကိုပြောနေတာမဟုတ်ဘူးဒါယေရှုခရစ်တော်ကကျွန်တော်တို့ယုံကြည်ခြင်းစိတ်ကျွန်တော်သုံးတတ်ဖို့ယုံကြည်စိတ်နဲ့ကျွန်တော်အုပ်ဆိုးတတ်ဖို့ရန်အတွက်သူ့ရဲ့တပည့်တော်တွေသင်ပေးနေတာဖြစ်တယ်။ကျွန်တော်တို့လည်းသင်ပေးနေတာဖြစ်အဲ့တောင်ကနော်ယေရှုခရစ်တော်ကိုကျွန်တော်ကြည့်မြင်ဟိုဒီအကြောင်းအရာလေးကျွန်တော်ကြည့်မြင်ယေရှုခရစ်အပင်တွေကိုလိုက်ပြီးတော့မှအသက်မရှင်ခြင်းလို့လိုက်ပြီးတော့မှကျိန်နေတဲ့ဖျားလည်းမဟုတ်ဘူး။သ
तू का तबाव यहाँ आ रही हो चीबी लोग तू ये तबे रो रही हो तू का नो डिज़ोंग चीज़ें सही ने बलो मस्सू आम ले यों चीज़ें सही ने बलो मियो अत्तशे आम ले यों चीज़ें सही ने बलो सोसा आम ले सुरागो तेंबे ने रापिये नो सुरा डी टाउन आ ले चनोरो तबाव टाउन रही हो प्योनी रामो डी चनोरो डी कके ले चेंगाला मा चनो अत्तशे ने अखामा चनो माले बे टाउन ही मा बो आ टाउन ही ले บ่าตองนี่จรเราชื่อมาเลยเนาะจรเราจုံတွေ့နေရတဲ့အခြေအနေတွေမှာကျွန်တော်တို့စိတ်ထဲမှာခံစားရတဲ့အရာတွေကျွန်တော်ရှိလိမ့်မယ်เนาะဒီပရက်ရှင်တွေဆိုးရင်ချင်းတွေကြောက်လန့်ချင်းတွေဒါတွေကတောင်းတွေကြီးပဲဒါတွေကတောင်းတွေကြီးပဲဟာဘယ်လိုလုပ်မှာလဲเนาะအခုကိုဗစ်ပြန်လာပြီเนาะကိုဗစ်ပြန်လာပြီเนาะဒါပါလေတောင်းပဲเนาะ ဟာကျွန်တော်နိုင်ငံမှာကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်စိတ်ထဲမှာခံစားရတဲ့အရာကြီးဒါပါလေတောင်းနေပဲကျွန်တော်အလုံးလုံးနေတဲ့အချိန်မှာကျွန်တော်အလုံးလုံးနေတဲ့အချိန်မှာကျွန်တော်တို့အလုပ်တွေပြုတ်တယ်ဒါပါလေကျွန်တော်တို့ရဲ့တောင်းပဲကျွန်တော်လာစားတွေဆော့ချင်းခံရတယ်နော်ကျွန်တော်တို့အလုပ်တွေပြုတ်သွားတာလည်းဖြစ်နိုင်တယ် အဲ့ဒီအချိန်မှာကျွန်တော်စိတ်ပိုင်းဆိုင်ရာမှာလည်းပဲကြောက်ရွံ့ခြင်းတွေဆိုရင်ခြင်းတွေငြိမ်သက်ခြင်းမရှိတာတွေဖြစ်လာနိုင်တယ်ဟုတ်လားမိသားစုထဲမှာအရှင်မပြေတာတွေဖြစ်လာနိုင်တယ်ဟုတ်လားတားသမီးတွေကကိုယ့်ရဲ့စကားကိုနားမထောင်တဲ့အရာတွေလည်းရှိလာနိုင်ဒါတွေအားလုံးကကျွန်တော်တို့ရဲ့တောင်းတွေကြီးပဲဒါတွေအားလုံးကကျွန်တော်တို့အခက်ခဲပြဿနာတွေကျွန်တော်တွေ့ရတဲ့အခက်ခဲပြဿနာတွေပြောတာ
ံကြည်ခြင်းစိတ်နဲ့ကျွန်တော်တို့ကမွတ်ဆိုရမှာဖြစ်တယ်။ယုံကြည်ခြင်းစိတ်ရှိပြီးတော့မှယုံကြည်နှလုံးသားနဲ့ယုံကြည်ပြီးတော့မှဗဇက်ကနေပြီးတော့မှကျွန်တော်တို့နှုတ်ကနေမွတ်ရမှာဖြစ်တယ်။အဲ့လိုနှလုံးသားနဲ့ယုံကြည်ပြီးနှုတ်ကနေမွတ်လိုက်တဲ့အချိန်မှာကျွန်တော်သိထားမှာမွတ်လိုက်တဲ့အချိန်မှာပဲထိုပြဿနာရဲ့အမြစ်ကနေခြောက်တွေ့သွားပြီဖြစ်တယ်။ချက်ချင်းတင်မြင်ခြင်းမှမြင်ရမယ်။ယောဂလာတင်မွတ်လိုက်တဲ့အချိန်မှာပဲအမြင့်ကနေ၆တွေ့သွားပြီမျက်လုံးကနေတင်မြင်ချင်မှမြင်ရမယ်ဒါပေမဲ့တစ်ချိန်မြင်ရမှာဖြစ်တယ်ဟာလေလုယာဒါပေမဲ့ယုံကြည်ခြင်းစိတ်နဲ့မွတ်ဆိုဖို့ရန်တော့လိုတယ်ယုံကြည်စိတ်ဆိုတာကနှလုံးကနေယုံကြည်တယ်ငါဒီယုံကြည်သောကြောင့်အဇက်ကနေမွတ်ဆိုတယ်လို့ပြောတာဖြစ်တယ်ဒါယုံကြည်ခြင်းစိတ်ဖြစ်တယ်ယုံမွတ်ဆိုလိုက်တဲ့အချိန်မှာပြဿနာတွေကအမြင့်ကနေပြီးတော့မှ၆တွေ့သွားပြီဖြစ်တယ်မာနနဲ့မာနရဲ့လောက်ရက်တွေအားလုံးကအမြစ်ကနေ6တွေ့သွားဖြစ်တယ်ကျွန်တော်တို့ကအုပ်ဆိုးရမှာဖြစ်တယ်ဒီပြဿနာတွေကျွန်တော်တို့ကိုအုပ်ဆိုးတာကိုကျွန်တော်တို့ကအခွင့်ပြုလို့မရအောင်ဒါပေမဲ့တခုတော့ရှိတာပေါ့ဟာငါကကွာမွတ်ဆိုးနေတာကြာပြီငါမိတ်မွတ်နေတာကြာပြီဘာမှလည်းမဖြစ်လာသေးဘူးအဲ့လိုလေကျွန်တော်တို့တဏှာစိတ်ဝင်ကောင်းဝင်လိုက်လိမ့်မယ်ဒါပေမဲ့ယုံကြည်ခြင်းစိတ်ဆိုတာမွတ်တာတခုပဲမဟုတ်ဘူးယုံကြည်စိတ်ဆိုတာကနှလုံးကနေယုံရတာဖြစ်တယ်။တခါတည်းကမှကျွန်တော်တို့မွတ်တော့မွတ်တယ်ကျွန်တော်တို့နှလုံးထဲကနေပြီးတော့မှကျွန်တော်တို့မယုံဘူး။ကျွန်တော်တို့နှလုံးသားထဲကနေပြီးတော့မှကျွန်တော်တို့မယုံဘူးပဲနဲ့မွတ်တယ်။ယုံကြည်စိတ်ဆိုတာကဗဇက်ကနေပဲကျွန်တော်တို့မွတ်လို့မရဘူး။ဗဇက်ကနေပဲကျွန်တော်ဆိုလို့မရဘူး။ဘာလို့ ਆ မလဲ။နှလုံးသားကနေယုံပြီးမွတ်ရမယ်။ကျွန်တော်ရဲ့တောင်တွေကရှိနေတဲ့နေရာကနေပင်လယ်ထဲကိုကျသွားဖို့ကကျွန်တော်ကဗဇက်ကနေပဲကျွန်တော်တို့မွတ်ရမှာမဟုတ်နှလုံးကနေကျွန်တော်တို့မွတ်ရမှာဖြစ်တယ်ကျွန်တော်တခါကျရင်ကျွန်တော်တို့မွတ်တော့မွတ်တယ်ကျွန်တော်တို့မွတ်တော့မွတ်တယ်ကျွန်တော်ဆိုတော့ဆိုတယ်ကျွန်တော်တို့အမိတ်တော့ပေးတယ်ဒါပေမဲ့အတွင်းထဲမှာနှလုံးသားထဲမှာယုံကြည်ခြင်းမရှိနိုင်တာဖြစ်နိုင်တယ်ဒါပေမဲ့ယုံကြည်စိတ်ဆိုတာနှလုံးသားထဲနေယုံကြည်ပြီးတော့မှနှုတ်ကနေပြီးတော့မှမွတ်ဖို့ရန်အတွက်ကျွန်တော်တို့လိုတာဖြစ်တယ်ယုံကြည်ခြင်းကျွန်တော်တို့ဘယ်လိုရှိမလဲကျွန်တော်တို့ယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းဒီလေဖရာသခင်ရဲ့နှုတ်ကပတ်တော်အဖြစ်ဖြစ်တယ်လို့ဆိုလိုတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်ရှိလာဖို့ရန်အတွက်နှုတ်ကပတ်တော်ကိုကျွန်တော်များများကြားဖို့ရန်အတွက်လိုတယ်။ယုံကြည်ရှိဖို့ရန်ကျွန်တော်နှုတ်ကပတ်တော်များများကြားမယ်နှုတ်ကပတ်တော်ကိုများများရှင်ကျင်အောင်မိမယ်ဆိုရင်ကျွန်တော်နှလုံးသားထဲမှာယုံကြည်ခြင်းစိတ်ရှိလာမယ်။အဲ့ဒီယုံကြည်ခြင်းစိတ်နဲ့ကျွန်တော်မွတ်လိုက်မယ်ဆိုလို့ရှိရင်ပြဿနာကအမြင့်ကနေ၆တွေ့သွားမှာဖြစ်တယ်။ကျွန်တော်တို့ရဲ့ပြဿနာဒီဟုသောတောင်ကပင်လယ်ထဲကိုရွေ့သွားမှာဖြစ်တယ်။ထို
ဲ့သို့အုပ်ဆိုးဖို့ရန်အတွက်ဘုရားသခင်ကျွန်တော်တို့ကိုအလို့ရှိတာဖြစ်တယ်။အဲ့ဒါကိုဘာလို့ခေါ်လဲ။ယုံကြည်ခြင်းစိတ်ရှိတယ်လို့ပြောတာဖြစ်တယ်။ဒါပေမဲ့ဒီမှာရှိတဲ့ညီကောင်မတွေကျွန်တော်ခွန်အားပေးခြင်းနဲ့ဘာသာတွေပဲကြုံတွေ့နေရပါစေ။ကျွန်တော်တို့အစဉ်မြဲနိုင်မှာဖြစ်တယ်။ကျွန်တော်တို့အစဉ်မြဲအောင်မှာဖြစ်တယ်။အစဉ်အောင်ခြင်းအခွင့်ကိုပေးမယ်။ဘုရားခင်ကတင့်ကိုတစ်ခါလေးတော့ငါအောင်ခြင်းခြင်းခွင့်ပေးမယ်။နောက်တစ်ခါတော့တင့်ကိုဆုံးခြင်းခွင့်ပေးမယ်။လို့မပြောအစဉ်အောင်ခြင်းအခွင့်ကိုပေးမှာဖြစ်တယ်။ဒါပေမဲ့အဲ့ဒီအစဉ်အောင်ခြင်းခွင့်နဲ့ကျွန်တော်ရဖို့ကျွန်တော်စိုးစံဖို့ကျွန်တော်လိုတယ်။ကျွန်တော်အုပ်ဆိုးဖို့လိုတယ်။ဘယင်တပါးကဲလို့ကျွန်တော်စိုးစံဖို့ရန်တော်လိုတယ်။လူပြောကိုယ့်ကိုမာနကြီးဖို့ပြောတာမဟုတ်ဘူး။ဘရင်ကစိုးစံရင်ဗဇက်နဲ့စိုးစံတယ်။ဘရင်ကစိုးစံရင်သူ့အမိတ်ပေးလိုက်တဲ့အရာကဖြစ်ကိုဖြစ်မယ်ဆိုပြီးတော့ယုံကြည်ခြင်းယုံကြည်စိတ်ချမှုနဲ့သူကအမြဲတမ်းအမိတ်ပေးတယ်။တကယ်တမ်းလည်းသူများကလိုက်လို့ရတာဖြစ်တယ်။အဲ့လိုကျွန်တော်တို့ဒီခက်ခဲတဲ့ကာလမှာကျွန်တော်တို့စိုးစံဖို့ရန်အတွက်ဘုရားခင်ကအလိုရှိတာဖြစ်တယ်။ဘုရားခင်ကောင်းကြီးအစင်အောင်ခြင်းပေးမယ်ဘုရားခင်ကျွန်တော်အဲ့လိုမျိုးကျွန်တော်ဒီတလောတဲ့ဒီတလောမှာကျွန်တော်အသက်ရှင်တဲ့အခါမှာအဲ့လိုမျိုးကျွန်တော်ခံစားရတာဘာလို့လောကမှာကြည့်မယ်ဆိုရင်လည်းပဲဟိုဘယ်လိုပြောမလဲမြင်နေရတယ်နော်လောကသားတွေပြောသတင်းနေတယ်ကြည့်တယ်ကြည့်တဲ့အရာတွေကျွန်တော်ကြည့်မယ်ဆိုရင်အဲ့ဒီအရာတွေကကျွန်တော်တို့ဘယ်လိုပြောမလဲဟိုကူးဆက်မှုလေးတွေဖြစ်လာဒါပေမဲ့ကျေးဇူးတော်ပဲယုံကြည်ခြင်းစိတ်နဲ့အသက်ရှင်တဲ့အခါမှာအမြဲတမ်းလွတ်ခြင်းကိုဘုရားခင်ပေးတာဖြစ်တယ်အမေယုံကြည်စိတ်နဲ့အသက်ရှင်တဲ့အခါမှာအောင်ခြင်းအခွင့်ကိုဘုရားခင်ကပေးတာပြီအောင်မြင်ခြင်းကိုဘုရားဘယ်လိုဘဝဘယ်လိုအခြေအနေပဲရောက်နေပြီအရှင်မြဲအောင်မြဲခေါင်းထဲမှာအမြဲတမ်းထည့်တာနောက်ဆုံးတည်တဲ့အထိလည်းတည်တယ်လည်းအောင်တာပဲဟာလေလုယာအမေဒီလိုပြောလို့တည်မှလို့ပြောတာမဟုတ်နော်တည်ခြင်းနဲ့ခြောက်တာမဟုတ်နော်ကျွန်တော်ခြောက်တာမဟုတ်ပါဘူးဘုရားခင်ကကွယ်ကားတဲ့အရှင်ပါသို့တော်လည်းကျွန်တော်တို့တည်ထားမှာကတည်ဒီအတိုင်းအောင်တစ္ဆာဆောက်တော်လို့ဘုရားပြောထားတယ်ဆိုလိုချင်တဲ့အဓိပ္ပာယ်ကတီလေတင်ကအောင်တာပဲတီတင်ငရေမသွားတော့ဘဲတင်သွားရမလဲကောင်းခင်နိုင်ငံသွားတန်းကိုတင်မသိခင်တင်အသက်ရှင်နေကြုံတွေ့ရတဲ့အရာတွေအားလုံးကိုလည်းဒီအောင်ပါပဲမပူနဲ့မပူနဲ့မပူနဲ့ဒါပေမဲ့ဘာအရေးကြီးလဲနှုတ်ကပတ်တော်တော့အရေးကြီးတယ်ဘုရားသခင်ကအစင်အောင်ခြင်းအခွင့်ကိုပေးတယ်လို့ပြောလိုက်တဲ့ခါမှဘုရားသခင်ကနှုတ်ကပတ်တော်နဲ့ဦးဆောင်တာဖြစ်တယ်ဥမာကျွန်တော်တို့တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ယောသရဲ့အသက်တာကိုကျွန်တော်ကြည့်ကြရအောင်ယောသကသူကြုံတွေ့နေရတဲ့အရာတွေအားလုံးပေါ်မှာအောင်ခြင်းကိုဘုရားသခင်ပေးတယ်။အောင်ခြင်းကိုဘုရားသခင်ပေးတယ်။ဒန်ယေလရဲ့အသက်တာမှာလည်းပဲကြည့်မယ်ဆိုလို့ရှိရင်သူကြုံတွေ့ရတဲ့အရာတွေအားလုံးကိုဘုရားသခင်ကအောင်ခြင်းအခွင့်ကိုပေးတယ်။ဒါမဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကနေဘုရားသခင်ကဦးဆောင်တယ်ဆိုတာကိုကျွန်တော်တို့နားလဲရတယ်။ယုံကြည်ခြင်းစိတ်လဲကျွန်တော်တို့ရှိရမှာမှန်တယ်။ပြီးတော့မှနှုတ်ကပတ်တော်ရဲ့ဥဆောင်မှုဝိညာဉ်တော်ရဲ့လမ်းပြမှုနောက်ကိုလည်းကျွန်တော်တို့လိုက်ဖို့ရန်အတွက်လိုတာဖြစ်တယ်။သူတို့မဆုံးဘူး၊ယောသတို့မဆုံးဘူး၊ဒန်ယေလတို့မဆုံးဘူး။ဓမ္မဟောင်းမှာဘုရားသခင်တက်ရှိထင်ရှားခဲ့တဲ့ဖျက်ဘုရားဒါမှအသက်ရှင်ပြီးဘုရားခင်ဘုန်းတော်ထင်ရှားတဲ့သူတွေမဆုံး၊အာဗြဟံမဆုံးဘုရားသခင်နှုတ်ကပတ်တော်နဲ့ကြုံတွေ့ရတဲ့အရာပေါ်မှာဘုရားခင်ကသူတို့ကိုဥဆောင်သွားတယ်။တို့ဒီကခက်ခဲတဲ့အချိန်ကာလမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်ကဝိညာဉ်တော်နဲ့ကျွန်တော်အကင်းပါဖို့ရန်အတွက်လိုတယ်။ဝိညာဉ်တော်ကိုကျွန်တော် sensitive ဖြစ်ဖို့လိုတယ်။နှုတ်ကပတ်တော်နဲ့ကျွန်တော်တို့နီနီကက်ကက်လေးကျွန်တော်တို့နေဖို့ရန်အတွက်လိုတယ်။မနက်ကဆရာတော်ဥတုကြနှုတ်ကပတ်တော်ဝင်ကကျွန်တော်တို့စာတမန်ကအမျိုးမျိုးစုံစမ်းနှောက်ဆက်တယ်နှုတ်ကပတ်တော်မဖတ်နိုင်အောင်နော်နေမြင့်သွားလို့ရှိရင်ကျွန်တော်တို့လော်ဘီဆူတောင်းတာမှကျွန်တော်လော်ဘီဆူတောင်းပြီးတော့မှကျွန်တော်တို့သွားလိုက်ရတဲ့အရာလေးရှိတယ်။ဘာလဲနှုတ်ကပတ်တော်နဲ့ကျွန်တော်အချိန်မယူနိုင်အောင်ဖြစ်တယ်။နှုတ်ကပတ်တော်ကျွန်တော်အချိန်မယူနိုင်ဆိုနှုတ်ကပတ်တော်နဲ့ဘုရားခင်ကျွန်တော်ဘယ်လိုလမ်းပြမလဲ။နှုတ်ကပတ်တော်ကမရှိဝိညာဉ်တော်လည်းကျွန်တော်ဘယ်လိုလမ်းပြမှာလဲ။ဝိညာဉ်တော်နှုတ်ကပတ်တော်နဲ့ဒီဝိညာဉ်တော်လမ်းပြတဲ့ကမှာနှုတ်ကပတ်တော်နဲ့အညီပဲဝိညာဉ်တော်ကလမ်းပြတာဖြစ်တယ်။ဟုတ်ဒီကာလမှာကျွန်တော်တို့စိတ်တက်ကြရမယ့်ကာလမဟုတ်ဘူးဒီကာလကအရန်ဝန်းမြောက်ရမယ့်ကာလဖြစ်တယ်အာမင်ဒီကာလအရန်စိတ်လှုပ်ရှားရမယ့်ကာလဖြစ်တယ်ဒီကာလကကျွန်တော်တို့ rise up လောက်ရမယ့်ကာလဖြစ်တယ်ဟာလေလုယာထားတော့လင်းလွန်သင်ဤအလင်းဒီရောက်လာပြီလို့ဘုရားသခင်ကပြောတာဒီကာလကိုပြောတာဖြစ်တယ်ဟာလေလုယာမှောင်တဲ့အချိန်မှာထမလင်းမှာပေါ့
ဟေးတလောကလာသားလုံးကမှောင်မိုက်နေတယ်တဲ့အဲ့တလောကသားလုံးတွေမှောင်မိုက်နေကမှဘုရားသခင်ရဲ့သားတွေရဲ့အလင်းကိုဒီလောကသားတွေကမျောလင်းတောင်းတနေတယ်တဲ့ကျွန်တော်ဒီနေ့ကျွန်တော်တို့ကြုံကြည်သူတွေကဒီအချိန်မှာ depression ဝင်ဖို့မဟုတ်ဘူးစိတ်သက်ကြဖို့မဟုတ်ဘူးယောဂိုင်းနဲ့ဖိစီးခြင်းခံရဖို့မဟုတ်ဘူး economic crisis တွေစီးပွားရေးကျဆင်းမှုတော့နိုင်ငံရဲ့အခြေအနေရဲ့ peace စီးမှုကိုကျွန်တော်တို့ခံရဖို့မဟုတ်ဘူးအဲ့ဒါတွေအားလုံးကျွန်တော်ပြန်အောက်ဆိုးပြီးတော့မှ rise up လုပ်ရမယ့်ကာလဖြစ်တယ် hallelujah hallelujah ကျွန်တော်အောက်ဆိုးရမယ့်ကာလဒီကာလမှာအယံမြတ်တယ်ဥပမာကျွန်တော်ပြောပြမယ်စိတ်လှုပ်ရှားဖို့ကောင်းတယ်စိတ်လို့ရှားဖို့အရန်ကောင်းတဲ့ကာလဖြစ်တယ်။ဒါဆိုဖခင်အခက်ခဲတွေးလိုက်ဖခင်ကဲသွားလိုက်အခက်ခဲတွေးလိုက်ဖခင်ကဲသွားလိုက်အာအရန်စိတ်လို့ရှားဖို့ကောင်းတဲ့ကာလဖြစ်တယ်။ဥမာကျွန်တော်ကဟိုဒီမြေပြင်ပေါ်မှာကျွန်တော်ကဒီနေရာလေးပေါ်ကျွန်တော်လမ်းဆောက်တယ်။လမ်းဆောက်တယ်စိတ်လို့ရှားဖို့ကောင်း။ဘာမှအောင်ဒီတော့အားစိတ်လို့ရှားကြအောင်ဒီ။ဟုတ်တော့အားစိတ်လို့ရှားကြအောင်ဒီ။ရှင်ရှင်ကြည့်အရှင်ကြီးရပြဿနာမရှိခက်ခဲမရှိ။ဒါပေမဲ့ကျွန်တော်ဟိုတိုးထားလေးပေါ်မှာတာပြီးတော့လမ်းဆောက်တယ်ကိုယ်ကမှလမ်းဆောက်တာလမ်းဆောက်တာဆောက်တာဒါပေမဲ့တော့တွေ့ပြီလေနော်ဟိုအနောက်တိုင်းတိုင်းမှာပေါ့တော့ပါလိုက်ဘက်တောင်လိုက်ဒီဘက်တောင်နော်အဲ့မှာကျိုးကိုတန်းပြီးတော့မှသူတို့ကလမ်းလျှောက်တာအဲ့လမ်းလျှောက်တဲ့အခါမှာခန္ဓာကိုယ်ကိုသူတို့ကဘယ်လန်ဘယ်လန်ဖြစ်အောင်သူကကြာနော်ဘယ်လန်ဖြစ်အောင်ကိုယ်ကလည်းဆောင်းအောင်ဒီဘက်လည်းဆောင်းအဲ့ပေါ်မှာကျိုးကလမ်းလျှောက်တဲ့အခါမှာတော့ဟာလေလုယားပဲအမဒါရှိတ်လှုပ်ရှားဖို့ကောင်းတာဖြစ်တယ်ဟာလေလုယာအမင်းရှိတ်လှုပ်ရှားခြင်းကျိုးပေါ်မှာလမ်းဆောက်ကြည့်အမင်းဆိုကျွန်တော်တို့ထုံနေမယ်ကျွန်တော်တို့ဟိုအေးဆေးဆေးစပိုင်းစပိုင်းပေါ့နော်စပိုင်း easy going life ကျွန်တော်တို့ဖျားငယ်တွားခဲ့ခဲ့ခွင့်ပေးခဲ့တဲ့ကာလကျွန်တော်တို့ဖြတ်တန်းခဲ့ပြီဟာလေလုယာပဲဒီကာလလည်းကျွန်တော်တို့ကြုံတွေ့ရဒါပေမဲ့ဒီကာလမှာကျွန်တော်တို့ကအခက်ခဲလေးတွေကျွန်တော်တို့ကြုံတွေ့ရရင်နဲ့သွားလာတဲ့ကာလကဘယ်လိုမျိုးကာလလဲစိတ်လှုပ်ရှားတဲ့ကာလစိတ်လှုပ်ရှားခြင်းမတွေ့လားလူတွေစိတ်လှုပ်ရှားခြင်းလို့ဟိုအပေါ်ကနေခုံချကြောင်း Facebook မှာတွေ့ရမဟုတ်လားဟိုကြောက်ဘာကနေခုံချလေထီးနဲ့ခုံချအခက်ခဲဖြစ်တဲ့နေရာနဲ့ခုံချအမြင်ကနေခုံချအကုန်ခုံချနေကြတာဘာလို့လဲစိတ်လှုပ်ရှားဖို့လေဒီတိုင်းနေနေတာဒီမြေပြင်အောက်မှာနေရတာပြင်းလာပြီနဲ့တူတယ်ကျွန်တော်ကြီးလူတွေကခုံချခုံချကြတာ Facebook မှာကြီးကြီးတော့ကဲ adventure ပေါ့စွန့်စားမှုလုပ်ကြတာလေဟုတ်လားကြိုးနဲ့ခုံချဟိုလူခုံချခုံချစိတ်လှုပ်ရှားမှုခေရတယ်သူတို့ကဒီကျွန်တော်လည်းပဲဒုတိယကောင်းမဲ့နောက်ဆုံးသောကာလတွေကိုဝင်လာတဲ့ခါမှာပြဿနာတွေကရှိနေတော့ညာလဲဝိုင်းရံနေတော့ညာလဲပဲကျွန်တော်ကဘယ်တော့မှမဆုံးဘူးတဲ့နှုတ်ကပတ်တော့အမြဲတမ်းကျွန်တော်လမ်းပြမာတယ်။ဝိညာဉ်တော်ကျွန်တော်ကိုလမ်းပြမာတယ်။အဲ့ဒီနောက်ကိုကျွန်တော်လိုက်ပြီးတော့မှယုံကြည်ခြင်းစိတ်နဲ့ကျွန်တော်အုပ်ဆိုးမယ်ဆိုလို့ရှိရင်အစဉ်အောင်ခြင်းရမှာဖြစ်တယ်။အာမင်။စိတ်ထချရမယ့်ကာလမဟုတ်ပြီးတော့မှနောက်ထပ်အမျက်တစ်ခုကျွန်တော်ဒီကာလမှာဗာရမလဲဆိုရင်ဘုရားသခင်နဲ့တာ၍နီးရတဲ့အမျက်ကိုကျွန်တော်ရမှာဖြစ်တယ်။ဟုတ်လားကျွန်တော်ပြဿနာတွေမတီးတွေးခဲ့ပြတဲ့ကာလကိုကျွန်တော် easy going life ပေါ့နော်စပိုင်းစပိုင်းနဲ့ကျွန်တော်သွားခဲ့တဲ့အသက်တော်ကျွန်တော်အသက်ရှင်ခဲ့တဲ့အခါမှာဒါပေမဲ့ဒီပုံမှာလည်းဖျားရင်ကောင်းမြတ်ပါလားဖျားရင်မကောင်းတဲ့အချိန်မရှိဘူးဒီလိုအခက်ခဲတဲ့ကြားမှာကျွန်တော်အသက်ရှင်တဲ့အခါမှာကျွန်တော်တို့ဖျားနဲ့တာ၍နီးတဲ့အခွင့်ကိုရမှာဖြစ်တယ်ဖျားနဲ့နှစ်ဖူးတွေ့ဒူးတွေ့ပေါ်လူလို့လေနှစ်ဖူးတွေ့ဒူးတွေ့ဟာလားဖျားသခင်ရဲ့လက်ရတော်ကိုမြင်ရမယ့်အခွင့်တွေဖျားရဲ့နမိတ်လက္ခဏာတွေအေဒုံပင်လေးနှစ်ချမ်းကွဲသွားတာတွေကာနာမြို့မှာမင်္ဂလာဆောင်ပွဲကဲလို့ရေကနေစပြည့်ရဖြစ်သွားတဲ့နမိတ်လက္ခဏာအဲ့ဒီအချမ်းစာတွေမှာပဲပြေးတာမဟုတ်ကျွန်တော်ကာလမှာဖြစ်ရမယ့်အချိန်ဖြစ်တယ်။ဟာလေလုယာ။ဖခင်ရဲ့လက်ရအခက်ခဲတွေ့လိုက်လိုက်ကျွန်တော်တို့ဖခင်ရဲ့လက်ရကိုမြင်ရမယ်စိတ်လှုပ်ရှားမယ်အချိန်ဖြစ်တယ်။နော်။ဟုတ်လားပြဿနာကိုကျွန်တော်တို့ဘယ်လိုမြင်လဲ။ပြဿနာကိုကျွန်တော်မြင်စိတ်သက်ကြမှုပြဿနာကိုကျွန်တော်မြင်တိုင်းကျွန်တော်တို့ရဲ့စိတ်ထဲမှာတွင်းထားမှာခေါင်းထဲမှာတွင်းထားမှာဟာလေလုယာပြဿနာမြင်လာတိုင်းဖခင်ရဲ့လက်တော်ကိုငါမြင်ဖို့အခွင့်ရရပြန်ပြီဆိုပြီးတော့မှနှလုံးထဲမှာတွင်ထားမှာဖြစ်တယ်ကျွန်တော်ဘေးပတ်ဝန်းကျင်မှာရှိတဲ့ပြဿနာတွေရှိတယ်နိုင်ငံမှာရှိတဲ့ပြဿနာတွေရှိတယ်အဲအလုံးဘုရားလက်တော်မြင်ရဖို့ပဲဟာလေလုယာအခုကျွန်တော်တို့ကြံခဲ့တဲ့တင့်လောက်ကိုကျွန်တော်ကြည့်မယ်ဆိုရင်ကိုဗစ်ကဝုံဝုံတိုင်တိုင်နဲ့မူးဝင်လာဦးလားဝင်လာတယ်အခုဘာသတင်းကြားလဲကာကွယ်ရေးပေါ်လာပြီဟာလေလုယာဘုရားရဲ့လက်တော်မမြင်ရဘူးလားမြင်ရတယ်တို့နိုင်ငံမှာအခက်အခဲပြဿနာရှိတယ်ဟာလေလုယာဘ
ဘုရားလက်တော်တဆင့်မီတဆင့်တဆင့်မီတဆင့်မီရတယ်ဟာလေလုယာအာမင်ဘလောက်ဆိုင်လို့စားဖို့ကောင်းလဲဘလောက်ယင်ခုံဖို့ကောင်းလဲကျွန်တော်တို့လည်းဒီကြားထဲမှာအဆုံးမရှိဘူးเนาะကျွန်တော်တို့လည်းပြဿနာနဲ့ကြုံတွေ့လိုက်ကျွန်တော်ဘုရားနဲ့ဆုတောင်းဘုရားရဲ့ဟိုကျွန်တော်တို့ဘုရားနဲ့ဆုတောင်းဘုရားနဲ့မေတ္တာအဖွဲဘုရားနှုတ်ကပတ်နဲ့တွားလာကျွန်တော်ရဲ့အတ္တတာမှာလည်းဘာဖြစ်သွားလဲဘုရားနဲ့ပို့ပြီးတော့ယင်းနေသွားတယ်ဘုရားရဲ့လက်တော်နဲ့ပို့ပြီးတော့မှမြင်ရတဲ့အခွင့်ကိုဘုရားသခင်ကတာယူပြတာဖြစ်တယ်ဒါကြောင့်မို့ဒီကာလကအမတန်မှဆဲလုစားစရာကောင်းတယ်ယင်းခုံစရာကောင်းတယ်ဘုရားနဲ့နီးရတဲ့နော်နီးရတဲ့အရာကိုအရာသာကိုဘုရားသခင်ကပေးတာဖြစ်တယ်တခါမှမကြုံတွေ့ခဲ့ဘူးတဲ့အရာတွေတခါမှမကြုံဘုရားနဲ့မယင်းနှီးဘူးပဲဘာမှမရှိဘူးဘာမှမကြည့်တဲ့နိုင်ဘူးလေဖြစ်လာတဲ့ဘုရားသခင်ထံမှာကျွန်တော်တို့ကတိုးဝင်ရမှာဖြစ်တယ်ဖြစ်ရင်လာတဲ့ကျွန်တော်တို့ကျွန်တော်တို့ဘုရားသခင်ထံမှာကိုပဲကျွန်တော်တို့တိုးဝင်ရမှာဖြစ်တယ်ကနဦးအသင်းတော်တွေပဲ노ထားမှုဖြစ်တာမဟုတ်ဒီနေ့ကျွန်တော်တို့အသင်းတော်တွေလည်းပဲသူတို့တွေကဲဆို노ထားမှုဖြစ်လာတဲ့အချိန်ကိုကျွန်တော်တို့မြင်ရအောင်မှာဖြစ်တယ်အာမင်ကတော့တင်းတော့မှကြည့်မယ်ဆိုလို့ရှိရင်ပြဿနာတွေအများကြီးပဲဒါပေမဲ့သူတို့ပြဿနာတွေတမျိုးပေါ့ဖျားချောက်ရတော့ပြဿနာနေကျွန်တော်တို့ကြုံဖျားရဲ့အင်္ဂလိပ်တရားချောက်ရတော့ပြဿနာတွေဒါပေမဲ့ကျွန်တော်တို့ကြုံတွေ့နေရတော့ပြဿနာတမျိုးပေါ့ဒါပေမဲ့ပြဿနာပြဿနာပါပဲဒါပေမဲ့အဲ့ပြဿနာကြားထဲမှာကျွန်တော်ဖျားရဲ့နမိတ်လက္ခဏာတွေကိုကျွန်တော်တို့မြင်ရမယ်ဖျားနဲ့ရင်းနေအဲ့ဒါကျွန်တော်တို့အတွက်အမျက်ပဲမနာပြောသလိုပေါ့ရုပ်ချင်းရတော့သူကယုံကြည်ခြင်းယတနာကိုအမွေခံရတယ်ဒီခက်ခဲတဲ့ကာလမှာကျွန်တော်တို့ကဘုရားသခင်နဲ့ယင်းနှီးသောအရာဘုရားသခင်နဲ့မွေလျောသောအတ္တတာကိုကျွန်တော်တို့ကရမှာဖြစ်တယ်။နောက်တစ်ခုကျွန်တော်ဘာရမလဲဆိုလို့ရှိရင်ကျွန်တော်ရဲ့အတ္တတာထဲမှာဘုရားသခင်ရဲ့လုပ်ငန်းတော်ထဲမှာပါဝင်ဘူးပေါင်းရတဲ့အခွင့်ကိုဘုရားသခင်ပေးมาဖြစ်တယ်။ဘုရားခင်ရဲ့ကျွန်တော်တို့ဒီလောကမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ညီကိုမမတို့လောကမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးပဲဖြစ်ဖြစ်လုပ်ငန်းတစ်ခုခုပဲကျွန်တော်တို့ဖြစ်ဖြစ်เนาะဟိုအသက်အရွယ်ကြီးလာတာနဲ့အမျှကျွန်တော်တို့ဟုတ်လားပင်စင်ယူရမယ့်အချိန်ကာလလေးလေးရှိလာတယ်เนาะအသက်အရွယ်ကြီးရင်ကျွန်တော်တို့ပင်စင်ယူရမယ်ပြောကြတယ်အသက်အရွယ်ကြီးလာလို့ရှိလို့ရှိရင်တမျိုးလေးဖြစ်လာကျွန်တော်ရဲ့ဘဝကပြီးတော့မှကျွန်တော်တို့ဒီလောကမှာကြည့်မယ်ဆိုလို့ရှိရင်ကုမ္ပဏီတစ်ခုမှာကျွန်တော်တို့အလုပ်တစ်လုပ်မယ်ဆိုရင်သူ့ရဲ့ကုမ္ပဏီကကောင်းလို့ရှိလို့ရှိရင်ကျွန်တော်တို့လစာကောင်းတယ်သူ့ရဲ့ကုမ္ပဏီကဆော့ရုပ်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့လစာကလည်းပဲမကောင်းတော့ဘူးဆိုတော့မူတည်နေတယ်ဒါပေမဲ့ဘုရားသခင်ရဲ့လုပ်ငန်းတော်ထဲမှာဘုရားသခင်ရဲ့အမှုတော်မြတ်ထဲမှာပါဝင်မယ်ဆိုလို့ရှိရင်လေသင်ဘုရားသခင်ခိုင်းလို့ပါဝင်သွားဘုရားသခင်သင်လှုပ်ခိုင်းလို့လက်သွားသင်ဘယ်တော့မှပင်စင်မစားရအောင်ဟာလေလုယာအာမင်ပင်စင်ဘယ်တော့မှမရှိဘုရားရဲ့လုပ်ငန်းတော်ထဲမှာအသက်ကြီးလည်းပဲဘုရားသခင်သင်ကိုတုံးမှာဖြစ်တယ်လောကအလုပ်တွေတော့ပင်စင်တို့ပါတော့အသက်ကြီးသွားရင်ပင်စင်တွေပါရှိတယ်เนาะလောကအလုပ်တွေကြတော့တို့လောကရဲ့စီးပွားရေးတွေကိုနှိတ်ကြလာလို့ရှိရင်မကောင်းတော့ရင်တို့ရဲ့စီးပွားရေးတွေလောကအလုပ်အစီးပွားရေးတွေလည်းမကောင်းတော့ဒါပေမဲ့ဘုရားရဲ့လုပ်ငန်းတော်ထဲမှာကျွန်တော်တို့လုပ်မယ်ဆိုလို့ရင်ကျွန်တော်တို့ဘုရားခိုင်းတယ်လို့ကျွန်တော်တို့လှုပ်သွားဘုရားရဲ့လမ်းပြမှုနဲ့ကျွန်တော်တို့တစ္ဆာနဲ့လှုပ်သွားမေတ္တာနဲ့လှုပ်သွားနှိတ်ချခြင်းနဲ့လှုပ်သွားကျွန်တော်လှုပ်သွားမယ်ဆိုလို့ဘုရားခိုင်းလို့ကျွန်တော်လှုပ်သွားမယ်ဆိုကျွန်တော်ယာဓုကြရစရာမရှိဘူးဘုရားသခင်ရဲ့ချီးမြှောက်ခြင်းတသက်ကျွန်တော်တို့ခံရမှာဖြစ်တယ်လာစာရော့နေရဲဆိုတာမရှိဘူးဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ကျွန်တော်ပြည့်နှံနေရမှာဖြစ်တယ်။အာမင်။ကျမတို့ယုံကြည်သူရဲ့အတ္တတာမှာဒီကာလမှာသင်ကဘုရားလုပ်ငန်းတော်ထဲမှာပါဝင်ဖို့လိုတယ်။ဘာကြောင့်လဲ။သင်ရဲ့လုပ်ငန်းကသင်ကိုသင်ရဲ့လုပ်ငန်းကသင်ကိုအမှန်ကန်ချက်မပေးနိုင်ဘူး။သင်နေတဲ့နိုင်ငံရဲ့အခြေအနေကသင်ကိုအမှန်ကန်ချက်မပေးနိုင်ဘူး။ဘာလုပ်ငန်းကပဲသင်ကိုအမှန်ဘုရားလုပ်ငန်းတော်မြတ်ကပဲသင်ကိုအမှန်ကန်ချက်ပေးနိုင်တာဖြစ်တယ်။ဟာလေလုယာ။အာမင်။ဖရားရဲ့လုပ်ငန်းတော်မြတ်ကပဲတင့်ကိုအာမခံချက်ပေးနိုင်တာဖြစ်တယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကကိုယ်အလုပ်မှာပဲလုပ်တာမဟုတ်ဘဲနဲ့ကိုယ်လုပ်လို့နေဖရားရဲ့လုပ်ငန်းတော်မြတ်မှာကျွန်တော်အားတက်သွေးကျွန်တော်တို့ယုံကြည်ရောက်တိုင်းပါဝင်ဖို့ရန်အတွက်လိုတယ်။အဲ့လိုကိုဖရားရဲ့အမှုတော်မြတ်ထဲမှာကျွန်တော်ပါဝင်မယ်လှုပ်ဆောင်မယ်ဆိုရင်ဖရားကကျွန်တော်ရဲ့လုပ်ငန်းကိုလည်းကောင်းချီးပေးမှာဖြစ်။ဟိုနေ့တော့ကျွန်တော်တို့ညီကိုတယောက်ဒါဖရားကကောင်းချီးပေးတဲ့အရာကိုလောလောလတ်လတ်လေးကျွန်တော်မြင်လို့တက်သေးခံတာမှာ။သူအခုအားလုံးသိတဲ့အတိုင်းပဲလေ။နော်ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီလောကစီးပွားရေးကြည့်မယ်ဆိုရင်အခြေအနေမကောင်းဘူးပေါ့ဒါအရင်ကြီးကတော့ဘုရားကျောင်းလာတယ်ဘုရားကျောင်းကျွန်တော်လာတယ်ဒါလာတော့ဆိုဇနီးတယ်မွေးနေဇနီးတယ်သူအိမ်အောင်တက်ပေါ့နော်အိမ်အောင်တက်ကျေးဇူးတော်ချီးမွမ်းခြင်းကျေးဇူးတော်ချီးမွမ်းခြင်းဆိုတော့၁၄နှစ်မြောက်လာမသိ၁၄မြင့်နေမြောက်လာလာမသိဘူးဟို၁၄နှစ်မြောက်ဆိုတော့ကျွန်တော်ဒီမှာစီးတဲ့အမှုတော်ဆောင်တွေတော့ဟာကျေးဇူးတော်ချီးမွမ်းခြင်းနေတဲ့ပီဇာကျွေးမယ်တဲ့3,000ကျော်ဖို့လောက်ပီဇာမှာဆိုတော့ကျွန်တော်အမှုတော်ဆောင်တွေအားလုံးစားကြပေါ့ဟိုစားမကလို့ပြန်လို့လဲတဲသွားပီဇာပါမုန်းသွားတယ်
เนาะပြီးတော့မနဲ့လို့ကြတော့ညက်နေလို့ကြတော့ဟာသူ့ရဲ့လုပ်ငန်းကိုကောင်းကြီးပေးတာတဲ့ဖခင်ကတထောင်3000ဝင်လာတယ်ဆိုပဲဟာမနဲ့ကကုန်တာ3000နဲ့အခုတထောင်3000ဝင်လာပြီတဲ့ဟာလေလုယာအာမင်ဆိုတော့ဖခင်သခင်ကဘာကဖခင်ဝတ်နေမွေလော်ခြင်းဖခင်သခင်နဲ့တွန်းလာခြင်းပေါ်မှာကောင်းကြီးပေးခြင်းပေးကြတဲ့အရာကိုပြောတာလူလောကနေနဲ့ကြည့်မယ်ဆိုလို့ရှိရင်ကုန်သွားမှာပေါ့ဆော့ရုပ်သွားမှာဒါပေမဲ့သူ့ရဲ့အတ္တတာထဲမှာဘာဖြစ်လဲတိုးတက်လာတယ်ဆိုတာတွေ့ရတယ်ဒါဖျားသခင်ရဲ့နိုင်ငံတော်ပါဝင်ခြင်းပူပေါင်းခြင်းဖျားရဲ့လုပ်ငန်းတော်တွေမှာဆောင်ရွက်ခြင်းတမျိုးပဲဘယ်တော့မှမနေကြဘူးဖျားသခင်ကကျွန်တော်တို့ကိုကောင်းကြီးပေးမှာအစဉ်အောင်ရတဲ့အခွင့်ကိုဖျားသခင်ပေးမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဘာလို့ရှိဖို့လိုလဲယုံကြည်ခြင်းစိတ်ရှိဖို့ရန်တော်လိုတယ်ယုံကြည်ခြင်းစိတ်နဲ့ကျွန်တော်တို့မွတ်ဆိုဖို့ရန်တော်လိုဒီဖြစ်နေတဲ့အရာတွေအားလုံးကိုကျွန်တော်တို့အခွင့်မပေးနဲ့အဲ့ဒီဖြစ်နေတဲ့ပြဿနာကိုကျွန်တော်ကအုပ်ဆိုးရမှာဖြစ်တယ်အောက်ဆိုရမှာပြီးတော့မှဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့လမ်းပြခြင်းကိုကျွန်တော်တို့အမြဲတမ်းဥဆောင်ရမှာဖြစ်တယ်အစဉ်အောင်ခြင်းရမှာဖြစ်တယ်ဆိုတော့အဲ့ဒီယုံကြည်ခြင်းစိတ်နဲ့ပတ်သက်ပြီးတော့မှเนาะကျွန်တော်ရဲ့မိသားစုအသက်တာလေးမှာဖြစ်လာတဲ့အရာလေးကျွန်တော်တက်သည့်ခံချင်ပါလားเนาะဆိုတော့ကျွန်တော်တို့ကျွန်တော်နဲ့ကျွန်တော်ဇနီးတဲ့နဲ့เนาะအိမ်အောင်ကြတဲ့အခါမှာပေါ့အိမ်အောင်ကြတဲ့အခါမှာကျွန်တော်တို့ကလေးကျွန်တော်တစ်နှစ်လောက်ကျွန်တော်တို့လက်ထပ်ပြီးတော့မှကလေးမရဘူးเนาะဆိုတော့ကလေးမရဘူးကလေးမရတော့ညာလဲပဲကျွန်တော်ကယုံကြည်ခြင်းစိတ်နဲ့ကျွန်တော်အသက်ရှင်တယ်ယုံကြည်စိတ်နဲ့အခုဒီနှုတ်ကပတ်တော်လေးကိုကျွန်တော်ဒီမှာရှိရညီကူမောင်မကြီးကျွန်တော်ဝေငှတဲ့အခါမှာကျွန်ရဲ့အသက်တာထဲမှာကျွန်တော်အသက်ရှင်တဲ့အရာကျွန်ရဲ့အသက်တာထဲမှာကောင်းကြီးမင်္ဂလာလေးခံစားရတဲ့အရာလေးတွေကိုပြန်ပြီးတော့မှဝေငှတာဖြစ်တယ်ဆိုတော့ကလေးမရတစ်နှစ်လောက်ကလေးမရဒါပေမဲ့ကျွန်တော်တို့ဖျားခင်မှာယုံကြည်ခြင်းနဲ့ဆုတောင်းတဲ့ယုံကြည်ခြင်းစိတ်နဲ့ဝန်ခံတဲ့မွတ်ဆိုတယ်เนาะအဲ့လက်ထပ်ပြီးတော့တစ်နှစ်လောက်ကြာတဲ့အခါမှာเนาะအဲ့ဒီမှာဆရာတော်ဦးတုချာဆရာတော်ဦးဇော်မင်းကျွန်တော်တို့ဖတ်ထရား MC အသင်းတော်ရောက်လာပြီးတော့မှเนาะကျွန်တော်တို့ယုံကြည်ခြင်းစိတ်နဲ့ဝန်ခံတဲ့မွတ်ဆိုတဲ့ဆုတောင်းဒါပေမဲ့ဖျားသခင်ကအဲ့ဒါဆရာကြီးလာတော့အစည်းအဝေးလက်ထိုင်တာအစည်းအဝေးလက်ထိုင်တာဆိုတော့เนาะကျွန်တော်တို့ဆုတောင်းပေးကြတယ်ဆရာကြီးကဆုတောင်းပေးတဲ့ကကျွန်တော်ဇနီးတယ်ကသူကတခါမှမလဲဘူးเนาะမလဲဘူးသူကမလဲဘူးဆိုတော့သူဘာကြောင့်မလဲလဲဆိုတော့ तू ကအဲ့ဒီအစည်းအဝေးတစ်ခုကို तू တွားတယ်တွားတဲ့ခါမှဟိုတွန်းချတာပေါ့တွန်းချတာတွန်းချတာမလဲလဲ तू ကလည်းတောက်ထားတယ်เนาะ तू ကလည်းတောက်ထားတယ်ဟိုကလည်းမလဲတော့တွန်းချတယ်ဆိုတော့အဲ့ဒီအတွေ့အကြုံ तू ကရတော့အဲ့လိုမျိုးဆိုလို့ရှိရင်ဆွတ်တောင်လက်တွေဆွတ်တောင် तू အမြဲတောက်ထားတာလေเนาะတောက်ထားတော့အေးအေးပါဆရာတော်ဆိုပြရဂျာကြီးတဲ့เนาะတော့ဆရာတော်ကအဲ့လိုပဲပြောတာဟုတ်အဲ့တော့ဆွတ်တောင်းပေးရအောင်လားကလေးလိုချင်ပြီးတဲ့နော်ဆိုတော့အဲ့ဒါနဲ့ဆရာကြီးဆွတ်တောင်းပေးတယ်ဟာဆွတ်တောင်းပေးကျွန်တော်မိမပြောတာလက်တော်မတင်ရသေးဘူးတဲ့လက်တော်မတင်ရသေးဘူးတရားကြီးလက်တော်မတင်ရသေးဘူးမတင်ရအေးတင်ဖို့ပဲလုပ်တယ်သူ့ဘယ်လိုပြောမလဲလေမှာမြှောက်လိုက်သလိုပဲလေမှာမြှောက်လိုက်သလိုပဲသူကခံစားပြီးတော့မှလဲသွားတာတဲ့ကျွန်တော်မိမနော်ကျွန်တော်လဲသွားတယ်သူကလက်တင်တော့လဲသွားတာပေါ့လဲသွားပြီးတော့အဲ့ဒီလဲပြီးနောက်ပိုင်းမှာပဲကျွန်တော်ရဲ့ဇနီးတွေကပရိသတ်တွေတည်သွားတယ်နော်တန်ရှင်းတော့ဝိညာဉ်တော်ပေးတဲ့ကလေးဘာဖြစ်လဲအဲ့ဒီအစိမ့်မှာကျွန်တော်ယုံကြည်ခြင်းစိတ်တုံးတယ်ယုံကြည်စိတ်တုံးတော့အဲ့လိုမျိုးကလေးရပြီးတဲ့အခါမှာကလေးရပြီးတဲ့အခါမှာကျွန်တော်တို့ဟိုရင်သွားတာပေါ့လေကျွန်တော်တို့ဒီဆေးကမ်းမှာကျွန်တော်တို့သွားပြီးတော့မှပြတယ်ဆေးကမ်းတက်ပြတယ်ဆေးကမ်းတက်ပြတော့ကလေးကိုလည်းကောင်းမွန်တဲ့ဂယူဆိုက်ခြင်းတော့ကြောင့်ကျွန်တော်တို့ဒီဂယူဆိုက်တာပေါ့ကလေးဦးလည်းဖြစ်တော့ကျွန်တော်ဆေးကမ်းလေးမှာကျွန်တော်တတ်တယ်ဆေးကမ်းမှာတတ်တော့ဆောင်းကဟာလေဘာနံပါတ်1ဘာပြောလဲဆိုတော့နံပါတ်1ကသွေးကိုစစ်တဲ့အခါမှာကျွန်တော်ရဲ့ဇနီးတဲ့ရဲ့သွေးကသွေးအားနည်းတယ်เนาะသွေးအားနည်းတယ်ကျွန်တော်ရဲ့သွေးကိုကျွန်တော်ဇနီးတဲ့သွေးကိုစစ်ရမယ်တဲ့เนาะသွေးစစ်ရမယ်တဲ့အဲ့လိုမျိုးပြောလာတယ်သွေးစစ်ရမယ်ကျွန်တော်ဇနီးတဲ့မှာတော့သွေးအားနည်းတယ်တကယ်လို့ကျွန်တော်မှလည်းအဲ့လိုမျိုးကျွန်တော်ဇနီးတဲ့လို့သွေးအားနည်းတယ်ဆိုလို့ရှိရင်ねကျွန်တော်တို့ကလေးကမွေးလာတဲ့အခါမှာဟိုဘိုက်ဘူနန်ကားပေါ့လေအဲ့လိုမျိုးဖြစ်မှာပေါ့ဒါမဲ့ကျွန်တော်တို့ဘာလုပ်လဲဆိုရင်ကျွန်တော်ယုံကြည်ခြင်းစိတ်ကိုစတုံးတယ်စတင်ပြီးတော့နှုတ်ကပတ်တော်ရှင်ခြင်းအောင်းမိတဲ့နှုတ်ကစတင်ပြီးတော့မှနှုတ်ကပတ်တော်မွတ်ဆိုတဲ့စတင်ပြီးတော့ကျွန်တော်ဇနီးတဲ့ရဲ့အသွေးတွေကိုကျွန်တော်ကောင်းကြီးပေးတယ်ကျွန်တော်အသွေးတွေကိုကျွန်တော်ကောင်းကြီးပေးတယ်ကျွန်တော်လည်းမဖြစ်ပါကျွန်တော်မသိဘူးလေကျွန်တော်ရဲ့သွေးမှလည်းသူ့ဖြစ်တယ်သူ့သွေးမှလည်းဖြစ်ကျွန်တော်အသွေးတွေလည်းကျွန်တော်ကောင်းကြီးရယေရှုခရစ်တော်ရဲ့အသွေးဖြစ်တယ်တန်ရှင်းသောအသွေးဖြစ်တယ်အားကောင်းသောအသွေးဖြစ်တယ်အဲ့လိုမျိုးကျွန်တော်စပြီးဝန်ခံတယ်ယုံကြည်ခြင်းစိတ်ကိုကျွန်တော်တုံးတယ်ဟာယုံကြည်စိတ်တုတ်တော့သွေးစစ်ပြီးတော့မှဆရာဝန်ကဖုံးခေါ်လာတော့ဖုံးခေါ်လာတဲ့အခါမကြားရဘူးအမလီကလေးဦးလေးမလီငတ်သွေးလည်းပဲငတ်စနီးတယ်လို့နဲကလေးကတော့မွေးလို့မရဘူးဘယ်လိုလုပ်မလဲဆိုတော့ဟိုကျွန်တော်တို့ဘယ်လိုအရသာမျိုးကြုံတွေ့ဆိုအကယ်ဒမီရှုလူတွေဘာတွေပေးတဲ့အခါကြတယ်မတွေ့ဘူးလားဒီအကယ်ဒမီရှုဘသူကရသွားပါလေဆိုတော့အဲ့လိုခံစားချက်မျိုးကျွန်တော်သွေးကကောင်းပါတယ်ဆိုတော့တော့ဖုံးကလေးကနေပြီးတော့ပြောတဲ့အရာကိုကျွန်တော်ကနားထောင်ချင်တာ तू ကလည်းမပြောလာသေးဘူး तू က intro ဝင်နေသေးတယ်ပါညာတွေဝင်နေသေးတယ်ကျွန်တော်ကြားချင်နေပြီ
နောက်ဆုံးသူပြောလိုက်တော့ကျွန်တော်ရဲ့အသွေးကအားကောင်းပါလေတဲ့ကျွန်တော်ဒီကြောင့်မို့ကလေးကိုကျွန်တော်တို့ဆက်လက်ပြီးပရိသေတည်လို့ရတယ်ဆက်လက်ပြီးတော့မှမွေးလို့ရတယ်လို့သူကပြောတယ်ကျွန်တော်လည်းဟာလေလုယာလို့ကျွန်တော်အော်လိုက်သူနားလေလားနားမလဲလားတော့မသိဘူးဟာအဲ့ဒါကျွန်တော်တို့ကလေးလေးကျွန်တော်ရတယ်အဲ့တော့တို့ပြီးပြီးတော့မှအာဆရာကနောက်တစ်မျိုးထပ်ပြောပြန်ပြီးဟာဒီလိုမျိုးအခြေအနေကဒီလိုမျိုးသူ့ရဲ့အခြေအနေလေးတွေပြောပြကျွန်တော်ရဲ့ဇီးတဲ့အခြေအနေတွေပြောပြတယ်ပြောပြတဲ့အခါမှာဒီလိုမျိုးရှိနေအုံနောက်ကိုထပ်ဆစ်ရအောင်ပဲတဲ့နော်အုံနောက်ထက်စေရအောင်ပဲဒီလိုအခြေအနေမှာဆိုရင်ကလေးကမွေးလို့ရတော့ကျန်လဲအုံနောက်မကောင်းတာဖြစ်တတ်တယ်တဲ့နော်အုံနောက်မကောင်းတာဖြစ်တတ်တယ်ဒါပေမဲ့အုံနောက်တွေကအည်တမျိုးထုတ်ရမယ်အဲ့လိုထုတ်ပြီးဆန်းတက်မယ်အုံနောက်ကောင်းလားမကောင်းလားအဲ့5000လောက်ကုန်မယ်တဲ့ဆိုတော့5000လောက်ကုန်မယ်ဆိုတော့ကျွန်တော်ကအဲ့လိုမျိုးဆရာဝန်နဲ့ပြောနေတဲ့အချိန်မှာကျွန်တော်အထဲမှာဟိုဘယ်နှုတ်ကပတ်တော့ရောက်လာလဲဆိုတော့အာလဖာဖြစ်တဲ့ကဲသို့အောမီနာလည်းဖြစ်တယ်ဘုရားသခင်ကအာလဖာဖြစ်တဲ့ကဲသို့အောမီနာလည်းဖြစ်တယ်ဘုရားသခင်ကအစာဖြစ်ရင်အဆုံးလည်းဖြစ်တယ်ဆိုတော့အဆုံးလည်းဖြစ်တယ်လို့ပြောတော့ကျွန်တော်ကအဲ့လိုနှုတ်ကပတ်တော့ဘုရားခင်ကနှုတ်ကပတ်တော့လာတယ်လို့ကျွန်တော်ခံစားရတယ်။ဆရာဝန်ကျွန်တော်ပြောလိုက်တယ်။ तू ကတော့ pressure မပေးပါဘူး။ရှင်းလည်းရတယ်မရှင်းလည်းဒီလိုမျိုးလေးရှိတတ်တယ်။အုံနောက်မပြည့်တာဖြစ်တတ်တယ်လို့ तू ကပြောလိုက်တော့ကျွန်တော်ဘုရားခင်အဲ့နှုတ်ကပတ်ကိုခံစားတော့ကျွန်တော်ကမရှိတော့ဘူးကျွန်တော်ပြောလိုက်။ဆိုတော့ဘုရားခင်ဒီပေးတဲ့ကလေးအစာပြူတိုင်းပေးတဲ့အဆုံးထိအောင်ဘုရားခင်တောင်းဝန်ယူမယ်။ဆိုတော့နောက်နေ့တော့ကျတော့ကျွန်တော်ဆရာတော်ဥတုကြောင်လည်းကျွန်တော်ဖုံးဆက်ပါတယ်နော်။ဟုတ်ကဲ့ဆရာဒီလိုလိုရှိတယ်ကျွန်တော်ဆရာကလည်းပြောဆရာလည်းကျွန်တော်နှုတ်ပြပြီးတော့အာသားရဲတဲ့ဘာလို့အာလဖာဘုရားခင်ကအာလဖာဖြစ်တဲ့အောမီနာဖြစ်တဲ့ဘုရားခင်မဒီကလေးပေးတာလေအဆုံးတိတောင်သူပဲတောင်းယူမှာပေါ့ဆရာတို့ဥကြပြီလေသူကအတီပြန်ပြုတ်ပြီးတော့ဘုရားခင်โอเคမရှိတော့ဘူးဆိုတော့ကျွန်တော်ကလေးပေါ်မှာယုံကြည်ခြင်းစိတ်ကိုကျွန်တော်တုံးတယ်သူ့ရဲ့အုံနောက်ပေါ်မှာဒီကလေးကဘုရားခင်ဖန်ဆင်းတာဖြစ်တဲ့ဘုရားခင်ကောင်းကြီးပေးတာဖြစ်တဲ့အုံနောက်မပြတ်စီရဘူးအုံနောက်ကကောင်းရမယ်ဆိုပြီးတော့မှကျွန်တော်ကောင်းကြီးပေးတယ်ဆိုတော့မွေးလာတဲ့အခါမှာမွေးလာတဲ့မှာကလေးကအုံနောက်ကောင်းမွန်စွာနဲ့မွေးလာတယ်ဆိုတာတွေ့ရတယ်။ဟာလေလုယာ။အခုကျောင်းသွားတယ်။ကျောင်းမှာစာတွေပါတွေသွားပြီးတော့ဖြည့်တဲ့ခါမှာဆရာမကပြောလဲဆိုတာဟာ तू ကတန်ကြိုင်လျန်ဆရာမပြောတယ်။ तू ကစာတွေလိုက်နိုင်တယ်။နော်အဲ့လိုမျိုးပြောလာတယ်။ပြောချင်တာအုံနောက်ကကောင်းမွန်စွာနဲ့ဘုရားခင်ဖန်ဆင်းပေးတယ်ဆိုတာတွေ့ရတယ်။နောက်ပြီးတော့မှကျွန်တော်ဇနီးတဲ့ကြည့်မယ်ဆိုရင်လူတွေကပြောတာခွဲမွေးရမယ်။ခွဲမွေးရမယ်လို့ပဲဖြစ်တယ်။ဒါပေမဲ့ကျွန်တော်ဇနီးတဲ့ရဲ့ကျမ်းမာရေးအခြေအနေရနော်ဆိုတော့အဲ့လိုမျိုးချောက်ကျွန်တော်ကျမ်းမာရေးကောင်းပါတယ်ကျွန်တော်ဇနီးတဲ့ကျမ်းမာဒါပေမဲ့ဆရာဝန်ရဲ့စစ်ချက်အရာပေါ့လေကျွန်တော်ဇနီးတဲ့ကိုခွဲမွေးရမယ်ပြောတယ်ဆိုတော့ခွဲမွေးရမယ်ဆိုတော့ခွဲမွေးရမယ်ပြောတဲ့အခါကျတော့ကျွန်တော်တို့ကတော့မခွဲမွေးချင်ဘူးဒါပေမဲ့နှုတ်ကပတ်တော်တစ်ခုကိုကျွန်တော်တို့ဝန်ခံတယ်ဘာဖြစ်လဲခင်မွန်းတဲ့ကိုဝန်ခံခြင်းတားဖွာခြင်းအမှုနိုင်ကယ်တင်ခြင်းရလိမ့်မယ်ဆိုတော့အဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့စတင်ပြီးဝန်ခံတယ်။ဘုရားခင်ကိုတော်ဒီခင်မွန်းတယ်ရဲ့စကားကိုနားထောင်တာဝန်ခြင်းအမှုကနေကယ်တင်ခြင်းရမယ်လို့ကိုတော်ပြောတဲ့ဘုရားဖြစ်တယ်။အဲ့နှုတ်ကပတ်တော်ကိုဝန်ခံတယ်။အဲ့နှုတ်ကပတ်တော်မွတ်ဆိုတဲ့ယုံကြည်ခြင်းစိတ်တုံးပြီးတော့မှဝန်ခံမွတ်ဆိုတဲ့အခါမှာကြောစီတဲ့မွေတဲ့ကာလကျွန်တော်ရောက်တဲ့အခါမှာကျွန်တော်ရှေးယုံကျွန်တော်တို့သွားကြတယ်။ရှေးယုံသွားကြတော့မှရှေးယုံမှလေကျွန်တော်ဇနီးတဲ့အသက်ငယ်တဲ့သူတွေကလေးမတွေရှေးယုံတင်နေတာ2ရက်3ရက်ရှိပြီမွေးလို့မရဘူး။မွေးလို့မရဘူး။ဟာကျွန်တော်ဇနီးတဲ့ကအောင်းအောင်ဆရာနော်အောင်းအောင်သွားတော့ဟိုမှာအဲ့အတင်းတော်မှလည်းကျွန်တော်တို့ကြည့်ပေးတဲ့ညီကောင်မတွေရှိပါအကြံဉာဏ်ပေးတဲ့ညီကောင်မတွေရှိတယ်။ကလေးမွေးတယ်ဆိုကျွန်တော်တို့ဘလို့အရာဘလို့ခံစားချက်မျိုးရှိတယ်လဲတော့မသိဘူးနော်။ဒီကလေးမွေးမယ်လို့ပြောတဲ့ခါမှာကျွန်တော်ဇနီးတဲ့ကကားနဲ့သွားကြရအောင်ကျွန်တော်ပြောမဟုတ်ကားနဲ့မသွားဘူးတဲ့ဆန်ကင်နဲ့ပဲသွားမယ်တဲ့ဆန်ကင်နဲ့ပဲအေးဆေးကျွန်တော်မောင်းသွားတယ်ဆန်ကင်နဲ့မောင်းသွားတယ်သူ့ကိုဆေးရုံမှာကျွန်တော်တပ်ဖို့တဲ့ကျန်တဲ့ဒီဘယ်လိုပြောမလဲဆိုယူရီးယားကလေးယူရီးယားအငငငယ်လေးလည်းကြောက်သူတို့မွေးတော့မရဘူးတဲ့နှစ်ရက်သုံးရက်လောက်ရှိပြီတင်တာနာနေတဲ့ကျွန်တော်ဇနီးတဲ့ရောက်ညနေလို့ရောက်သွားတယ်တနင်္လာနေ့လောက်ဆိုဖိုက်အောက်တယ်ဆိုပြီးတော့မှကောင်းမွန်စွာနဲ့မွေးသွားတာဖြစ်တယ်ဘောမွန်စွာနဲ့မွေးသွားတယ်ဘာမှမခွဲရအောင်ကောင်းကောင်းမွန်မွန်နဲ့မွေးရတဲ့အခွင့်ကိုဘုရားသခင်ပေးတယ်ဒါ joy သတ္တမှာခလေးမရဖို့ရန်အတွက်ခက်ခဲပါတယ်ဒါပေမဲ့ကျွန်တော်ယုံကြည်ခြင်းစိတ်တုံးတယ်မှာခလေးရတဲ့ခါမှာခလေးကမွေးလို့မရနိုင်ဘူးလို့ပြောလာတယ်သွေးအားကြောင့်ဒါပေမဲ့ကျွန်တော်သွေးကိုကောင်းကြည့်ပေးယုံကြည်စိတ်နဲ့မွတ်ဆိုတယ်မွေးလို့ရတော့အုံနောက်မကောင်းဘူးလို့ပြောလာတယ်ဒါပေမဲ့ယုံကြည်ခြင်းနဲ့မွတ်ဆိုတယ်အုံနောက်ကောင်းတယ်ပြီးတော့မွေးရခက်မယ်လို့လူအခြေအနေကနေပြောတယ်ခွဲမွေးရမယ်လို့ပြောတယ်ဒါပေမဲ့နှုတ်ကပတ်တော်ကဘာပြောလဲနော်တားဖွာခြင်းမှုနိုင်ကယ်ရင်ရမယ်အဲ့နှုတ်ဝတ်တော်ဝန်ခံတယ်မွတ်ဆိုတဲ့ယုံကြည်ခြင်းစိတ်သုံးတဲ့အခါမှာကျွန်တော်တို့ရဲ့ဒီမိသားစုရေးရာကျွန်တော်တို့ရဲ့တားသမီးရာတားဖွာခြင်းအမှု၌ကျွန်တော်တို့စိုးဆန်ရတဲ့အခွင့်ကိုဘုရားသခင်ပေးတယ်အောင်ခြင်းရတဲ့အရာတွေဘုရားသခင်ပေးတယ်ကယ်ရင်ခြင်းရတဲ့အရာကို
ဘုရားခင်ပေးတာဖြစ်တယ်ဒါပါကြောင့်လဲဆိုရင်ယုံကြည်ခြင်းစိတ်နဲ့ကျွန်တော်မိသားစုကျွန်တော်အုပ်စုခဲ့တော့ကြောင့်ဖြစ်တယ်ဟာလေလုယာဟာလေလုယာဒါတခုတည်းပေါ်ပြတယ်ကျွန်တော်အသက်တာမှာခွင့်ရံတာကာလကိုကျွန်တော်ဖျက်တမ်းကမှာအများကြီးကျွန်တော်ကြုံတွေ့တဲ့အခက်အခဲမှာကျွန်တော်အုပ်စုခဲ့တဲ့အရာတွေရှိတယ်အများကြီးဒါဒီအချက်လေးကတခုလေးကိုကျွန်တော်ပြောပြတာဖြစ်တယ်ရောင်းတော်ဒီမှာရှင်းရညကိုမောင်မကြီးအသက်တာထဲမှာဒီနေ့ဒီလိုအချိန်ဒီကာလမှာတင်ရောက်တဲ့ဒီဆိုးရိမ်မှုမဟုတ်ဘူးတင်စိတ်သက်ကြဖို့မဟုတ်ဘူးတင်အုပ်ဆိုးရမယ့်ကာလဖြစ်တယ်တင်အသက်တာတင်မိသားစုသက်တာတင်နေတဲ့တိုင်းငယ်တင်နေတဲ့မြို့ရွာကိုတင်မလုပ်ရမလဲစတင်ပြီးတော့မှအုပ်ဆိုးရမယ့်ကာလဖြစ်တယ်ဘာနဲ့တင်အုပ်ဆိုးမလဲဘာနဲ့တင်ဆိုးစမလဲယုံကြည်ခြင်းစိတ်နဲ့တင်ကဆိုးစမယ်နှုတ်ကပတ်တော့နှလုံးသားနဲ့ယုံကြည်ပြီးနှုတ်နဲ့ဝန်ခံမယ်နှုတ်နဲ့ပဲဝန်ခံမှာနဲ့ယုံကြည်ခြင်းစိတ်နဲ့ဝန်ခံမဖြစ်လာသေးဘူးဆိုပြီးမရက်လိုက်ပါနဲ့ဆက်လက်ပြီးတော့မှဝန်ခံနေပါတင်ဒီနေ့မြင်ရမယ်ဒီကာလကတင်စိတ်တကြရမယ့်ကာလမို့ဖယားနဲ့နှီးရမယ့်ကာလဖြစ်တယ်အစင်အောင်ခြင်းရမယ့်ကာလဖြစ်ဒီကာလကတင်ရဲ့လုပ်ငန်းမှာဖယားသခင်ရဲ့လုပ်ငန်းထဲမှာတင်ပါဝင်ပူးပေါင်းမယ်ဆိုရင်ဘယ်တော့မှတင်ရာထူးမကြဘူးဘယ်တော့မှတင်ပင်စင်မစားရတဲ့ကာလဖြစ်တယ်ဆိုတော့ကိုယ်ကပြေးချင်းနဲ့အရောက်တန်းကြီးဖယားရှင်ကောင်းကြီးပေးပါစေကျွန်တော်တို့နောက်ဘက်တော်အတွက်နော်အကောင်းကြီးပေးဆုတောင်းပေးပြီးတော့မှအပိတ်မှာကောင်းကြီးပူရင်ဆရာတော်ဥတုကြောဖိတ်ခေါ်ပါတယ်လို့ယုံကြည်ခြင်းမှာစွန့်စားရတဲ့အရာရှိပါတယ်ဒီနေ့ကျွန်တော်တို့ဆရာဝန်ကြီးပြောတဲ့စကားစိုးပင်စရာရှိပါတယ်သို့တော့ say the word နှုတ်ကပတ်တော်နှုတ်နဲ့မွေးဆိုပြီးတော့အုပ်ဆိုခြင်းနှုတ်နဲ့မွေးဆိုပြီးဝန်ခံခြင်းကကျွန်တော်တို့ကအောင်မြင်ခြင်းပေးတာဖြစ်တယ်ဆိုတော့အာမင်ဒါကြောင့်အသီးသီးကကျွန်တော်တို့နှုတ်ကပတ်တော်အဖြစ်ခွန်အာယူလက်ကျွန်တော်တို့ကြုံတွေ့လာရမယ့်အရာတွေမှာနှုတ်ထွက်စကားအဖြစ်ကျွန်တော်တို့အမိန်ပေးပြီးတော့နှုတ်ထွက်စကားဝန်ခံခြင်းအဖြစ်အောင်မြင်တော်သူများဖြစ်ကြရအောင်လို့အားပေးချင်ပါတယ်ဆုတောင်းရအောင်အဖဖခင်ကိုတော့ကိုယေရှုတင်နေနှုတ်ကပတ်တော်အတွက်ယေရှုတင်ပါတယ်အဖဒီသားလေးမျိုးအသက်တာမှာကိုရိုရှင်သည်ရှေးမစွာကလေးကပြင်ဆင်ထားပြီးတော့ကောင်းကြီးမင်္ဂလာမြောက်များစွာရှိပါ၏တောင်းကင်ကတကားဖွင့်နေလက်ကတော့မဆနေတော့ဖခင်ဖြစ်ပါ၏ထိုရမြောက်ကိုရယူဖို့နှုတ်ထွက်စကားနဲ့ကိုတော့ပြောဆိုဖို့အလိုရှိပါတယ်သားလေးမျိုးနှုတ်ကိုတို့ကောင်းကြီးပေးထားပါတယ်ယေရှုတင်နေအဖဖခင်အရောက်တိုင်းဖခင်ရဲ့နှုတ်ကပတ်တရားစကားကိုကြားတော်သူတိုင်းခွန်အားရရှိတဲ့ဘုံတော်အတွက်အနုထွတ်စကားအဖြစ်အောင်မြင်တော်သူများဖြစ်စေဖို့အရောက်တိုင်းကိုကောင်းချီးပေးပါဗျာ။ဖခင်တော်၏မေတ္တာတော်သည်၎င်းသားတော်သခင်ယေရှုခရစ်တော်ဖခင်၏ကရုဏာတော်နှင့်တန်ရှင်တော်ဝိညာဉ်တော်ဖခင်၏မိတ္တာဟယဖွဲ့ခြင်းသည်ယနေ့ဥပ္ပုကိုးကွယ်ကြတော်နှုတ်ကပတ်တော်ခံယူကြတော်သားသမီးတယောက်စီတိုင်းအပေါ်မှာဤမဆလက်ကာလအစဉ်အမြဲတည်ရှိတည်နေပါစေသော။အာမင်။အာမင်။အာ